ธรรมานุปัฏฐานะตริปัฏฐานทิศาไปสาธิรณีอ่ะครับเนี่ยนี่เอราเสร็จพี่แล้วขออย่างအထင်စားဘိဝေဘိကုဓမ္မေတုဓမ္မာနုပါတိဝိရတ္တိသတုသူအရိယသစ္စေသူဘိကုရာနုဘိကုသံဃာဘိကုရှုမြင်သောယောဂီရာနိသတုသူ၄ပါးကောင်းသောအရိယသစ္စေသူအရိယသစ္စာကိုဆွာကုန်သောဓမ္မေတုသဘောတရားတို့၌ဓမ္မာနုပါတိသဘောတရားကိုရှုမြင်သည်ဖြစ်၍ကထင်စားဝိရတ္တိအဘယ်သို့ဤသည်ဟုမူကားသီရဘေကွေဘေကုသီရံဒုက္ခနိယထာဘုဒ္ဓံပဇာနာတိအယံတောတိယထာဘုဒ္ဓံပဇာနာတိအယံဒုက္ခနိရောဓောတိယထာဘုဒ္ဓံပဇာနာတိအယံဒုက္ခနိရောဓဂါမိနိပရိပဒာတိယထာဘုဒ္ဓံပဇာနာတိဘေကဝေယံတို့သီရဤသာသနာ၌ဘိက္ခုသံဃာဘေကိုရှုမြင်သောယောဂီယံဤသီရဤရိကဒုက္ခဆင်းရဲဤတိဤသို့ယထာဥဒ္ဒဟုတ်တိုင်းမှန်စွာပဇာနာတိတိအယံဤဒီကဒုက္ခသမှုရောဆင်းရဲဖြစ်ကြောင်းတရားဤတိဤသို့ယထာဥဒ္ဒဟုတ်တိုင်းမှန်စွာပဇာနာတိတိအယံဤဒီကဒုက္ခនិရောဓဆင်းရဲဤကျုံငင်းရာဖြစ်သောတရားဤတိဤသို့ယထာဥဒ္ဒဟုတ်တိုင်းမှန်စွာပဇာနာတိတိအယံဤဒီကဒုက္ခនិရောဓဂါမိနိပရိပရာသင်ရဲ့ချုပ်ရင်းရသောယောက်ျောင်းဖြစ်သောအကျင့်လမ်းမှနေဣတိသောယထာဝတ္ထဟုတ်တိုင်းမှာသာပဇာနာတိတိသစ္စာ၄ပါးတရားအရိယာတို့သိရတဲ့သစ္စာ၄ပါးတရားဒီနေ့ကသစ္စာအကြောင်းလည်းပြောပြီးသမုဒိသစ္စာလောကသမုဋ္ဌာတဲ့အတိုင်းမှန်ကန်နေတာသမုဒိသစ္စာလို့ခေါ်တယ်သဘောတဘာဝအချင်းမှန်ကန်နေတဲ့အာကားတော်ကိုပရမတ္ထသစ္စာပရမတ္ထသစ္စာလို့ခေါ်တယ်အဲဒီပရမတ္ထသစ္စာထဲမှာလဲသဘာဝသစ္စာနဲ့အရိယသစ္စာနဲ့ခွဲလိုက်တဲ့အခါမှာသဘာဝသစ္စာကတော့သဘောတရားအနေအချင်းမှန်နေတာတွေဟာသဘာဝသစ္စာတွေပဲသဘာဝသစ္စာထဲမှာဒုက္ခခံရတယ်ဆိုတရားလည်းရှိတယ်ဒုက္ခဆင်းရဲဆိုတာလည်းရှိတယ်ဥပေက္ခာလို့အလေအလလို့လည်းရှိတယ်အဲ့ဒီတည်းမှာကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်အမျိုးမျိုးရှိတယ်။အရိယသစ္စာနယ်ပယ်ရောက်သွားတဲ့အခါကျတော့သဘာဝသစ္စာတွေကဒုက္ခချမ်းသာတွေလည်းဒုက္ခဆင်းရဲဖြစ်နေတာပဲ။တချို့ဒုက္ခတွေကဒုက္ခတွေဖြစ်။လောကီချမ်းသာတွေဆိုတာတွေကအရိယသစ္စာနယ်ပယ်တဲ့ကျတော့ဆင်းရဲတရားဒုက္ခအရိယသစ္စာတွေဖြစ်။အဲလောကဘက်ကနေပြီးကောင်းတယ်ဆိုတာတွေဟာအရိယသစ္စာနယ်ပယ်ကျတော့မကောင်းတာတွေဆင်းရဲတွေဖြစ်။အဲ့တော့အခုဟောမှာကတော့ဒီအရိယသစ္စာနယ်ပယ်ကဒီနေ့ကဟောခဲ့တာလည်းအရိယသစ္စာနယ်ပယ်ကအဲယောဂီဖြစ်တဲ့ယဟန်သာပြိုက်ဒီတာဖြစ်တဲ့ယဟန်ဒီတရားကဆင်းရဲပဲလို့ဆင်းရဲမှန်ကိုသိတယ်ဆင်းရဲမှန်ဆိုတာပဲတရားတို့ဒေဘုမကတရားပဲတဲ့ဒေဘုမကဟောလာပါဠိလိုကစပြောရမှာဒေဘုမကဒေဘုမကဆိုဘုံ၃ပါးနဲ့ဖြစ်တယ်လို့ဆိုတယ်သိကသုံးခုဘူမိကတော့ဘုံပဲအဲတေဘူမကဆိုတော့ဘုံသုံးပါးမှာအကျုံးဝင်တဲ့တရားတွေတဲ့ဘုံသုံးပါးတည်းကတရားတွေဘုံသုံးပါးဆိုတာဟာဘာလဲဆိုကာမဘုံရှိတယ်ရူပဘုံရှိတယ်အရူပဘုံရှိတယ်သုံးခုပဲရှိတယ်ကာမဘုံဆိုတာကတော့အပယ်လေးဘုံကာမဘုံပဲလူဘုံလည်းကာမဘုံပဲလူဘုံကအထက်တက်သွားတော့နတ်ဒီ၆ဌာဆိုတာရှိတယ်ကာမဝဒရဏတ်ဒီ၆ဌာတဲ့အဲ့ဒါလည်းကာမဘုံဒီကာမဘုံမှာလည်းယောက်ျားမင်းမအဆုံးရှိတယ်။အဲ့ဒီကာမဘုံမှာ30နဲ့တဘုံရှိတယ်။ကာမဘုံ30တဘုံကနေပြီးထက်တက်သွားတော့တခါရူပဓမ္မဘုံ ਨੇ ။ဒါတွေကတော့ကာမကိလေသာတွေမရှိဘူး၊ကာမရာဂတွေမရှိဘူး၊ဗျာပါဒဒေါသတွေလည်းမရှိဘူး။အဲ့ဒီဘုံကပုဂ္ဂိုလ်တွေကဓမ္မတွေခေါ်တယ်။ယောက်ျားမင်းမရဲ့လို့အခုကာမဘုံကပုဂ္ဂိုလ်တွေရဲ့စိတ်မျိုးတွေလည်းမရှိဘူး။ဘုံသဏ္ဍာန်အားဖြင့်တော့အပြင်းမဘုံသဏ္ဍာန်အမြင်အားဖြင့်ယောက်ျားကြီးဘုံသဏ္ဍာန်ရဲ့ခရေဝါဝါရှိပြီးတော့အကုန်လုံးခရေဝါဝါကြီးရဲ့ပဲလို့ဒီကကာမဘုံကနေပြီးယူပါဝဆရဇာနေဆိုတာတရားထုတ်ရသွားလို့သူ့ရသွားတဲ့ပုဂ္ဂိုလ်တွေအဲ့ဒီဘုံရောက်သွားရင်ယောက်ျားပဲရောက်သွားမိမပဲရောက်သွားဒီဘုံမှာသဏ္ဍာန်ပဲဒီဘုံနဲ့ပဲ
ောက်ျားရဲ့မိန်းမရဲ့ဖွေးချင်းမရှိဘူးအဲ့ဒါကရူပဘုံနေခေါ်တယ်အဲ့ဒီရူပဘုံကအထက်ကိုကြာတော့အရူပဘုံနေတဲ့အရူပဘုံကြာတော့ရုပ်တော်မရှိကြဘူးသူကစိတ်ကြီးရဲ့ကြီးရဲ့လေးဘုံကြီးရဲ့ရူပဘုံက36ဘုံကြီးအရူပဘုံက4ဘုံကြီးအလုံးပြမ20လို့ခေါ်တာပေါ့ကာမက17ဘုံရူပက36ဘုံအရူပက4ဘုံအလုံးပေါင်းလို့ရှိရင်ဘုံ38ရှိတယ်အဲ့ဒါအချင်းချင်းလိုက်လို့ရှိရင်ကာမဘုံရူပဘုံအရူပဘုံ3ဘုံပဲ3မျိုး3စားပဲရှိတယ်အဲကာမ37ဘုံကအမျိုးသားအချင်းတူးနေလို့သူ့ကိုပေါင်းလိုက်တယ်ကာမဘုံပဲတဲ့ကာမကိလေသာမกินနေတဲ့ဘုံအဲ့ဒီကယူပါယူပါဝါစား36ဘုံကယူပါဘုံဒီအထက်ရုံးမရှိတဲ့ဘုံကတော့အယူပါဘုံသိကြည့်ရခြင်းသိကြည့်ရခြင်းအဲ့ဒါစမ်းကြည့်တဲ့ဘုံတွေပဲဒါတွေကတော့ညစာဖျားတွေဟောကြားထားလို့ဒါဒီဘုံတွေကသိရနှမရင်ဒီဘုံတွေကတော့စမ်းသတ်လို့မရနိုင်ဘူးလို့ကဘယ်နဲ့ရုပ်မှမရှိပဲအာမမတွေ့နိုင်ဘူးလို့ကသိကြည့်ရနန္တရားကြီးတဲ့ခြင်းအဲ့ဒီဘုံ၃ပါးမှာအတွင်းဝင်တဲ့တရားတွေမှန်တယ်ညအကုန်လုံးဒုက္ခသစ္စာကြီးတဲ့ပဲဘာခြံရအောင်လဲဆိုတော့တဏှာကိုတော့ခြံထားရမယ်တဲ့ဒီထဲမှာတဏှာရှိတယ်အဲ့ဒါလေးခြံပြီးတော့တဏှာဆိုတဲ့တမဲ့ပါရမှုလေးဒါလေးနှုတ်ပြီးတော့ကြံတယ်ညဘုံသုံးပါးအတွင်းဝင်တဲ့တရားတွေဟာဒုက္ခသစ္စာခေါ်တယ်အဲ့ဒါကပုဂ္ဂိုလ်တယောက်ကိုပုဂ္ဂိုလ်တယောက်သဏ္ဍာန်မှာဖြစ်တဲ့တရားတွေကိုပြောတာပုဂ္ဂိုလ်တဝူးတယောက်မှာကာမဘုံဖြစ်နေတဲ့အခါလည်းရှိတယ်အပေလေးဘုံဖြစ်နေတဲ့အခါရှိတယ်ငရဲဖြစ်နေတဲ့ခါရှိတယ်ဒိဋ္ဌာဖြစ်နေတဲ့ခါရှိတယ်ပြိတ္တာဖြစ်နေတဲ့ခါရှိတယ်အသူငယ်ဖြစ်နေတဲ့ခါရှိတယ်အဲလူပုံရောက်ပြီးလူဖြစ်နေတဲ့ခါရှိတယ်နတ်ဖြစ်နေတဲ့ခါရှိတယ်နတ်မှလည်းပဲသူတို့မာရည်တို့ဒါရုဏတို့သူကိုတစ်မျိုးတစ်မျိုးပေါ်လေလူဖြစ်နေလူသူတယောက်တည်းအမျိုးမျိုးလျှောက်ဖြစ်နေတာအဲဒီကာမတစ်ဆက်တဲ့ဘုံဘယ်ဘုံမှာပဲဖြစ်နေနေသူဟာသူတဏ္ဍာန်ကရှိတဲ့တရားကိုကာမတရားလို့ခေါ်တယ်ကအဲ့ဒါကကာမတရားတဲ့လားသူကတရားတစ်ခုပဲဒါလူတယောက်တည်းတော့မသိတဲ့လူတွေမပါတယ်မသိတဲ့ပုဂ္ဂိုလ်တွေဘာမှမပါဘူးသူတယောက်တည်းတွေ့တယ်အဲကကာမဘုံကနေပြီးတော့ရူပဘုံဇာရပြီးရူပဘုံရောက်ပြန်ပြီတဲ့အဲဒီရူပဘုံ36ဘုံ36ဘုံထဲမှာ71ဘုံလောက်ကတော့ဒါကပုရုသေတွေရောက်နိုင်ပါတယ်ဘုံ9ဘုံကတော့အနာဂတ်ပုဂ္ဂိုလ်တွေသာရောက်နိုင်တဲ့ဘုံရှိတယ်သုတ္တဝါဒဘုံအောက်ပိုင်းက31ဘုံရှိတယ်အဲအဲဒီ31ဘုံကတော့ပုရုသေတွေလည်းရောက်နိုင်ပါတယ်အဲ့ဒီဘုံတွေရောက်နေတဲ့အခါအဲ့ဒီပုဂ္ဂိုလ်ဤသဏ္ဍာန်မှာရှိတဲ့တရားတွေရူပတရားတွေလို့ခေါ်ကြတယ်။အဲ့ဒီကနေပြီးတကအရူပဘုံရောက်နေကြပြီဆိုရင်စိတ်ကြီးတဲ့ဖြစ်နေ။အဲ့ဒီအရူပလေးဘုံရောက်နေတဲ့ပုဂ္ဂိုလ်ဤသဏ္ဍာန်မှာရှိတဲ့တရားအရူပတရားတွေ။အဲ့ဒီကယူပဘုံအယူပဘုံတွေဆင်းလာလူပြေရောက်လိုက်၊နတ်ပြေရောက်လိုက်၊နတ်ပြေကနေပြီးတကယူပဘုံအယူပဘုံရောက်လိုက်။အဲ့ဒီဘုံ37မှာလှည့်ပြီးတော့ဘဝနေတော့ကံအားလေရော။အဲ့ဒီတော့လှည့်ဖြစ်နေတဲ့တတ္တဝါမှာဖြစ်ရဖြစ်ရမှာသူကာမဘုံဖြစ်နေတဲ့အခါကာမတရားပဲရူပဘုံဖြစ်နေတဲ့အခါရူပတရားပဲအရူပဘုံဖြစ်နေတဲ့အခါအရူပတရားဘုံသုံးပါးတည်းကအတွင်းဝင်တဲ့တရားတွေဒုက္ခသစ္စာတွေကြီးတဲ့ပဲတဲ့ဒါတွေကသူတယောက်တည်းနော်တင်းပုဂ္ဂိုလ်တွေမပါသေးဘူးအဲတင်းပုဂ္ဂိုလ်တွေကသူဒုက္ခနဲ့သူပေါ့ဒုက္ခနဲ့သူပေါ့တင်းပုဂ္ဂိုလ်တွေလည်းပဲဟိုလူတယောက်အတွက်ပြည့်ရင်လည်းအဲ့ဒီလူသူဒုက္ခပေါ့တင်းလူတယောက်အတွက်လည်းတင်းလူကသူဒုက္ခကိုဒုက္ခနဲ့ကိုကိုယ်ဝင်နဲ့ကိုထားနေရတာတွေဘုံသုံးပါးနဲ့ဖြစ်တဲ့တရားတွေဒုက္ခသစ္စာတွေပဲဆိုတော့အလုံးတစ်လောကလုံးကတတ္တဝါတွေရဲ့တရားတွေကိုအကုန်လုံးစုပေါင်းပြီးတော့ဒီလိုယူရမှာမဟုတ်ဘူးတယောက်တယောက်ချင်းယူရမှာအဲကိုယ်တဏ္ဍာငါဒုက္ခသစ္စာတွေကိုယ်ဘုံသုံးပါးမှာဖြစ်တဲ့တရားတွေအကိုဒုက္ခတွေလေသူများဘုံသုံးပါးဖြစ်တဲ့တရားသူများဒုက္ခတွေသူများဒုက္ခနဲ့ကိုယ်ဒုက္ခနဲ့မယောရဘူးတခြားကြီးပဲဆိုပြောလို့လည်းမရဘူးအဲ့ဒါဘုံသုံးပါးနဲ့ဖြစ်ခဲ့တဲ့ဈေးကလည်းဖြစ်ခဲ့ပြီယခုလည်းဖြစ်ဆဲနောင်လည်းဖြစ်အောင်မယ်အဲ့ဒီဘုံသုံးပါးအတွင်းဝင်တဲ့တရားတွေဒါတွေကဒုက္ခသစ္စာတရားဆင်းရဲတရားတွေကြီးရဲ့ပဲတဲ့အဲ့ဒီဆင်းရဲတရားတွေအဲ့ဒီဆင်းရဲတရားတွေကိုဘယ်လိုလုပ်ပြီးဝေဖန်ထားတယ်လဲဆိုတာကတမင်းစဘိကွေဒုက္ခအရိယသစ္စာဘိကွေယံတို့ဒုက္ခအရိယသစ္စာအရိယတော်သိရတော်ဆင်းရဲဆင်းမှန်တရားတွေကတမင်းစပဲနိဟူငါဒုက္ခအရိယသစ္စာတရားခုနဘုံသုံးပါးနဲ့တွန်းကတဲ့ဒုက္ခအရိယသစ္စာတရားဘယ်ဟာလဲလို့ဆိုတော့ဇာတိတိဒုက္ခဇာတိတိဘဝသိဖြစ်ရခြင်းသည်လေဒုက္ခဆင်းရဲပင်သည်ဘဝသိဖြစ်တာဆင်းရဲပဲဟာဘယ်ဘဝဖြစ်ဖြစ်ပေါ့ကိုတယောက်တည်းကိုတယောက်တည်းစဉ်းစားကြည့်ငရဲခြင်းလည်းငရဲဖြစ်တာဒုက္ခပရိစ္ဆန်ခြင်းလည်းအဲ့ဒါဒုက္ခဒိဋ္ဌခြင်းလည်းဒုက္ခအတုတကယ်ခြင်းလည်းဒုက္ခလူခြင်းလည်းဒုက္ခဟုတ်လားလူဘဝဇာတိလည်းဒုက္ခ
နာဘဝဖြစ်တာလည်းဒုက္ခခုနယူပဇမားလေးဖြစ်နေတဲ့ဒုက္ခအာယူဝဘုံတက်ပြီးဖြစ်တဲ့ဒုက္ခဒီကလည်းဒီဖြစ်ခဲ့တဲ့ဘဝတွေများလာတယ်ဒါလည်းဒီတိုင်းဖြစ်တဲ့ဟာတာဒုက္ခတွေကြီးတယ်ယခုဘဝလည်းဖြစ်သေးတယ်အဲ့ဒါလည်းဒုက္ခနောင်လည်းတည်ဦးမယ်ဒါဖြစ်တာနောက်ဖြစ်မဲ့ဥစ္စာတွေလည်းဒါလည်းဒုက္ခတွေဇာတိဒုက္ခပဲပါတယ်လို့ဇာတိဒုက္ခခေါ်ရတယ်လေဆိုရင်ဒီနေ့ကပြောခဲ့ရင်နော်ဇာတိတော်တော်လည်းဒီနေ့ပြောတာနဲ့တော်တော်သုံးနေပါလားဇာတိဟာဘာဖြစ်လို့ဒုက္ခဆောက်လဲဒီဇာတိဘဝအသင်းဖြစ်လို့ဒီဘဝလုံးနဲ့ဆိုင်တဲ့ဆင်းရဲတွေတွေ့ရကြုံရတာတဲ့ဇာတိတက်တက်ကတော့ဒုက္ခမဟုတ်ပါဘူးဇာတိလေးကတော့ဘဝအသင်းဖြစ်လာတယ်ယုံနာလေးမှာပရိသေတွေစိတ်နဲ့သေတွေယုံနဲ့အဲ့ဒါဖြစ်ပေါ်လာသူဒုက္ခမဟုတ်ဘူးသူကတော့ယုံနာဒီနေ့ဒုက္ခမပါဘူးဒီနေ့ပြောတဲ့ဒုက္ခခုနှစ်မျိုးထဲမှာဒုက္ခအစ်စ်တွေမှမပါဘူးဒီနေ့ဒုက္ခခုနှစ်မျိုးဒုက္ခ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 ဒီနေ့ပြောတယ်ကိုယ်ဆင်းရဲစိတ်ဆင်းရဲတွေကဒုက္ခဒုက္ခပဲကိုယ်ထဲမှာဆင်းရဲတယ်စိတ်ထဲမှာဆင်းရဲတယ်အဲကိုယ်ထဲစိတ်ထဲမှာမခံရတဲ့ဆင်းရဲတဲ့ဒုက္ခဝေဒနာတွေကုသမြတ်ကိုဒုက္ခဒုက္ခလို့ခေါ်တယ်ကိုယ်ထဲကမခံရတဲ့ကနာကျင်ကြိုက်ခဲတာတွေမောပန်းတာတွေအနေတိုင်းခဲတာတွေကုသမြတ်အကုန်ပေါ့လေကိုယ်နဲ့စပ်ပြီးတော့ဖြစ်တာတွေယောဂဝေဒနာရှိတော့ပဲရှိရှိသူ့လိုလိုပဲရှိရှိအလုတ်ကိုင်းပင်မလို့ပဲရှိရှိဘာပဲရှိရပေါ့လေကိုယ်ထဲမှာနာကျင်ကြိုက်ခဲ့ဆန်းခဲ့တာတွေဘူးလည်းများအကုန်လုံးကိုယ်ဆင်းရဲဒုက္ခဝေဒနာတွေများတာဒါလည်းဒုက္ခဒုက္ခပဲသူလည်းမကောင်းဘူးကိုယ်ဆင်းရဲရဖြစ်ပေါ်လာလို့ရှိရင်မကောင်းတာပဲစိတ်ဆင်းရဲတွေကတော့စိတ်ထဲမှာချမ်းသာတာမှုတွေစိတ်နှလုံးမသာမှုစိတ်ပူပင်မှုဝမ်းနည်းမှုကူဆွေးမှုစိတ်ထဲမှာခံစားတဲ့သဘောတွေဘူးလည်းအကုန်လုံးကသိသိရတယ်ဒါလည်းဒုက္ခဒုက္ခပဲအဲ့ဒီပရိသေစိတ်နဲ့ပရိသေရုပ်မှာအဲ့ဒီဒုက္ခတွေမပါဘူးဒီဒုက္ခဒုက္ခပါအဲဒုက္ခဝေဒနာတွေတဲ့ကိုယ်ရဲ့စိတ်ထဲမှာချမ်းသာတဲ့သဘောတွေကိုယ်ရဲ့မှာတွေ့ထိပ်ပြီးတော့ကောင်းနေတာတွေဒုက္ခကလည်းချမ်းသာလို့ပဲခေါ်တယ်ခေါင်းကသဘာဝသစ္စာမှာလည်းဒုက္ခဝေဒနာလို့ပဲခေါ်ရတယ်သူကကောင်းနေကောင်းနေတာပဲသူကကြည့်နေတာစိတ်ထဲမှာဝမ်းမြောက်ဝမ်းသာပြီးစိတ်ချမ်းသာနေတာတွေရှိတယ်လောကကလည်းဒီဥစ္စာကောင်းနေတာပဲဒီချမ်းသာကိုပဲလိုရှိနေတယ်သဘာဝသစ္စာနဲ့လိုက်လိုက်မယ်ဆိုလို့ရှိရင်လည်းအဲ့ဒီဥစ္စာဒုက္ခဝေဒနာလို့ပဲခေါ်တယ်ချမ်းသာလို့ပဲခေါ်ပါတယ်အဲဒါပဲလို့အခုအရိယသစ္စာဒိသနာကျတော့သူ့ကိုလည်းလောကီတရားဆိုလို့ရှိရင်သူဒုက္ခတွေထည့်လိုက်ဘူးကဒုက္ခပဲအဲသူ့သဘာဝလည်းနဲ့သူကမဆင်းရဲဘူးသူဖြစ်လာရင်ကောင်းနေတာပဲသူဖြစ်အောင်လို့ပဲတမင်တကာကြားဖွေအားထုတ်နေရတာကိုယ်တွေ့အထိကောင်းအောင်ဝစီစိတ်ထဲမှာဝမ်းမြောက်ဝမ်းသာရှိပြီးစိတ်ချမ်းသာအောင်ဒါပဲကြံကြံအားထုတ်နေရတာပဲအဲကိုယ်တည်းစိတ်ထဲချမ်းသာနေလို့ရှိရင်ပြီးတာပဲကိုယ်တည်းစိတ်ထဲချမ်းသာနေလို့ရှိရင်အကောင်းဆုံးပဲသူကဘယ်နည်းနဲ့ပဲချမ်းသာနေနေကိုယ်တည်းစိတ်ထဲချမ်းသာနေသူကကောင်းနေတာလောကဘက်ကနေရှင်ကောင်းပါလေဒါပဲလေတဲ့သူကသူရှိတော့တော့ကောင်းတယ်တဲ့သူမရှိတဲ့အခါကျတော့မနေတာမထိုင်တာနဲ့ဆင်းရဲတတ်ပါတယ်တဲ့သူကသူဖောက်ပြန်သွားတဲ့အခါသူပြောင်းလဲသွားတဲ့အခါကျတော့ဖြစ်ရပြီးတော့ကြံရစ်တတ်တယ်ဝိပရိနာမဒုက္ခခေါ်တယ်ကိုတယောက်တည်းနေနေတယ်အစတော့ကတယောက်တည်းနေနေတယ်ချမ်းသာနေတာနေသာထိုင်တာရှိနောက်အကြောင်းအားလျော်စွာခေါ်ရလာနှစ်ယောက်ဖြစ်လာတယ်တယောက်တယောက်နဲ့လည်းအမနာခင်မင်းရင်းပြီးတော့ဉာဏ်လာဆင်းသင့်ပြီးတော့နေလို့ထိုင်လို့အမနာချမ်းသာပြီးတော့နောက်တစ်နေ့ကျအကြောင်းမသိလို့ဒီလိုမျိုးကွဲသွားရလို့ရှင်အဲ့ဒါမကွဲခြင်းနဲ့ကွဲရလို့ရှင်နံဒုက္ခရောက်တယ်ဒီမှာကိုကအစတုန်းကချမ်းသာနေသလောက်ဝန်မှာကြွရတဲ့ခါကျရင်ဒုက္ခရောက်တာပဲအခုဒုက္ခတွေရောက်ကြတယ်ဆိုတာတွေဟာအဲ့ဒါတွေပဲမခွဲကျင်တဲ့ဟာတွေနဲ့ခွဲရတဲ့ခါကလာကြအစတုန်းကမရှိခင်တုန်းကသူကပြည်သားမရှိဘူးနောက်ရှိလာပြီးတဲ့နောက်ပြန်ပြီးခွဲရတဲ့ခါကျရင်ဒုက္ခတွေအသိရောက်တယ်အဲ့ဒါကြောင့်ချမ်းသာဟာသူဖြစ်ပေါ်လာတော့ကောင်းတယ်တဲ့သူမရှိတဲ့ခါကျတော့ဒုက္ခရောက်တာလည်းသူဝိပရိနာမဒုက္ခလို့တကယ်ပြောရရနော်ဝိပရိနာမဒုက္ခအဲ့ဒီဝိပရိနာမဒုက္ခကတော့ဒီပရိသေတွေထဲမှာပါမယ်ဆိုရင်ပါနိုင်တယ်ပေါ့လေဒီမှာတော့ဒါမှလည်းသိမထင်ကြပါဘူးဒီမှာတော့သူမထင်ကြဘူးနောက်တစ်ခုကသင်္ခါရဒုက္ခသင်္ခါရဒုက္ခဆိုတာကတော့အကြောင်းအလျော်သွားဖြစ်ပြနေတဲ့တရားတွေသင်္ခါရတရားတွေပဲအဲ့ဒါတွေကတော့အကုန်လုံးယုံနာနေဘူးတမ်းများသင်္ခါရတရားတွေကြီးတယ်ပဲအကြောင်းရှိလို့ဖြစ်တယ်အဲဘယ်အောင်လို့အကြောင်းရှိမှပဲဖြစ်ပေါ်တယ်။အကြောင်းမရှိရင်မဖြစ်ပေါ်ဘူး။အကြောင်းရှိလို့ဖြစ်ပေါ်နေတဲ့ယုံနာတရားတွေဆိုတော့များအကုန်လုံးသင်္ခါရတရားတွေခေါ်တယ်။
ဒီသင်္ခါရတရားတွေကလည်းပဲမသက်သာဘူးလို့အများအားမကြောက်ကြဆိုင်ပြီးပြုကျင်ပေးနေရတယ်။ပြုကျင်ပေးမှတော်ရုံပဲရှိတယ်။အခုရှင်နေကြကြပြောရမယ်ဆိုလို့ရှိရင်လူတွေဟာကိုယ့်ကိုယ်ကိုအများအားပြုကျင်နေရတယ်။အသက်ကြီးဘူးအကြောင်းအများအားပြုကျင်ရတယ်။နေ့စဉ်သာလောင်မှုသိမှုမနေစေအောင်လို့ဇာဟာရတဲ့နေ့စဉ်ကျွေးနေရတယ်။ဟာဒီနေ့ကိုတချို့ကတကြိမ်တချို့ကနှစ်ကြိမ်တချို့က၃-၄ကြိမ်လို့ကျွေးနေရတယ်နေ့အဲ့ချိန်မှမှကျွေးရတယ်သူအချိန်မှကြလို့ရှိရင်သူကစားလာတာပဲကျွေးရမကျွေးလို့ရှိရင်ဒါမနေနိုင်ဘူးအဲမစားလို့ရှိရင်သေလည်းသေသွားနိုင်တယ်အဲ့ဒါကြောင့်နေ့စဉ်စားဟာရနဲ့သူပြုပြင်ပြီးတော့ပြင်နေရတယ်တဲ့ဒီဘဝလားမဟုတ်ဘဝဟိုဘဝတွေဘဝတိုင်းဘဝတိုင်းဒီစားကျွေးပြီးတော့ညာပြုပြင်နေရတယ်ကိုယ်အသက်ကြီးအောင်ဒါကသူသင်္ခါရဒုက္ခတွေပဲသင်္ခါရပြုပြင်နေရတယ်ဟောပြီးတော့အဲ့ဒီအစာအာရကမှဒီနေ့မှတစ်ချိန်နှစ်ချိန်ဟုတ်သူကတော်တော်ဝေးပါလေတဲ့ကိုယ်ထဲမှာညောင်းညာခဲ့ခဲ့မှုဆိုတာရှိတယ်ဒါအများအားပြည်နေရတယ်ဒါကတော့ဘယ်အနေနဲ့မှကြာကြာကြီးမနေနိုင်ဘူးဘူထိုင်းနေလို့ရှင်လေခဏနေလို့ရှင်ညောင်းနေလို့ဒီတော့ကနေပြီးတော့ညောင်းလာတာနဲ့ပူးလာတာနဲ့လက်ကနေပြီးတော့ညောင်းလာတာနဲ့ပူးလာတာနဲ့ခေါင်းကနေပြီးတော့ငုံနေရလို့သုံးဖို့မော့နေရလို့သုံးဖို့စောင့်နေရလို့မနေတာဖြစ်လာတာနဲ့လက်ကတောင့်ပြီးတော့နေလို့မနေတာဖြစ်လာတာနဲ့အားကတောင့်ပြီးတော့နေလို့မနေတာဖြစ်လာတာနဲ့အများကြီးသူကအများကြီးလဲခဏခဏကျင်းနေရတယ်မျက်စိကပညာဆုံးပဲမျက်စိကခဏခဏမျက်တောင်ခါရတယ်သူဟောကြာရကြီးခွင့်မထားနိုင်ဘူးတော့ကြာလာလို့ရှိရင်မနေတာလည်းမျက်တောင်ကခါရရတယ်တော့ကြာမျက်တောင်ကခါရရတယ်သူများတာပြုပြင်ပေးနေရတယ်မနေတာဘူးသူကအဲ့ဒါမနေတာလို့ပြုပြင်ပေးနေရတာတွေဟာနေတာအောင်လို့ပြုပြင်ရတာပဲဒါလည်းသင်္ခါရဒုက္ခတွေပဲဟာဒါသင်ကြားတာတွေပြောတာမတင်ကြတာလည်းမြုပ်နေတာအများကြီးရှိတယ်။အဲ့ဒါကိုယ်ထဲမှာယုံနာနေအကြောင်းအားလျော်စွာဖြစ်နေတဲ့ယုံနာနေအသင်္ခါရတရားတွေဒီသင်္ခါရတရားတွေကောင်းမြဲကောင်းပြီးတော့နေရမှာအများအားကြောင့်ညစိုက်ပြီးတော့နေရပါတယ်။အဲ့ဒါအများအားကြောင့်ညစိုက်ပြီးတော့နေရတဲ့တရားတွေကသင်္ခါရဒုက္ခတွေပဲလို့ပြုပြင်ပြီးတော့ပြင်နေရတယ်ဒုက္ခအများအားရောက်နေတယ်လို့ဆိုလိုတယ်လို့။ဘာနဲ့တူတယ်ဆိုရင်ရေထဲမှာလေပေါက်လေခွဲသိနေရတဲ့ပုဂ္ဂိုလ်များလေကမကြည့်တာနဲ့လေကရေဝင်းနေတဲ့အပေါက်ကွဲရှိတဲ့လေကြီးနဲ့မလွဲလာလို့ရေခီးသွားရမယ်ဆိုလို့ချင်းဒီလေကိုရေထဲမမြုပ်အောင်အများအားသူကြောင်းကြဆက်ရတယ်ရေတွေကအများအားဝင်နေမှာပေါ့ဝင်နေတာဒီရေတွေကိုပက်ပက်ထုတ်နေမှာဖြစ်မှာရေတွေကိုပက်ထုတ်ရမယ်လောရခီးရအောင်လို့လော်တဲ့ပုဂ္ဂိုလ်ကလော်ဒီဝင်ပြီးတော့မြုပ်မသွားအောင်တော့ဒီကပက်ထုတ်တဲ့ပုံကထုတ်ပြီးတော့အများအားလုပ်နေရတယ်မလုပ်ဖဲနဲ့နေရင်ဒီတွေဝင်ပြီးတော့မြုပ်နေမယ်ဒီနေရာအဲ့ဒါလည်းပဲကိုယ်ထဲမှာမပြုတ်ပြင်လို့ရှိရင်ဒီသင်္ခါရတရားတွေဟာမြုပ်သွားမယ်ဒုက္ခရောက်သွားမယ်တဲ့ဒုက္ခမရောက်အောင်ဒီခုလောလောဆယ်လည်းဒုက္ခမရောက်အောင်အများအားခုနသာမုတောင်းမှုနေမှုထိုင်မှုမှာသာပြီးတော့ကိုယ်ခန္ဓာကြီးပြုတ်ပြင်နေရအဲကိုယ်ချမ်းသာမှုရအောင်စိတ်ချမ်းသာမှုရအောင်နေသာထိုင်နိုင်မှုရအောင်အများအားပြုတ်ပြင်နေရကြောင်းကြဆိုင်နေနောက်သားမယားဘွားတွေကောင်းစားရေးလည်းသူကြောင်းကြောက်ဆက်ရတယ်။နောက်သားမယားဘွားကောင်းစားရေးကလည်းကိုနီးနဲ့ကိုပေါ်တယ်။သူ့ဘာသာကျမ်းနဲ့သူကိုနီးနဲ့ကိုပြုပြင်နေကြတယ်။မှန်တာလည်းရှင်မှားတာလည်းရှင်။အဲကုသိုလ်ကောင်းမှုတွေပြုပြင်ရတယ်။နောက်သားမယားဘွားတွေကောင်းစားအောင်ဆန်းနိုင်အောင်လည်းကုသိုလ်ကောင်းမှုတွေအများအားပြုပြင်ပေးနေရတယ်။မပြုပြင်တဲ့တနေ့ကျရင်ကုသိုလ်ကမရှိဘူးဆိုရင်အကုသိုလ်ကနေဒီအပယ်ချရင်ဒုက္ခရောက်သွားမှာပေါ့ဗျာ။အပယ်ဆင်းရဲတွေကလည်းတွေ့တော့မှာ။အဲဒီတော့မရောက်အောင်အများအားပြုပြင်ပြီးတော့ပေးနေတယ်။အဲ့ဒါကြောင့်မိမိတို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ယုတ်တရားနာတရားတွေကသင်္ခါရဒုက္ခတွေပဲ။အဲ၊နေရာပြုခြင်းပေးနေရလို့ဒုက္ခရောက်နေတာတဲ့။နေရာဒုက္ခတွေ။ဒီကြာစဉ်းစားကြည့်ဒီကြာဒုက္ခရောက်နေတာဒီကိုကြီးကတော့ဒီကြာဒုက္ခရောက်နေတာလို့ဟိုရင်ဗာနဲ့တူလုံးဆိုရင်လူတယောက်ကနေပြီးတော့ဝန်တော့ဝန်ကိုကြီးတင်ပေးထားတာနဲ့ဒူးနေတယ်။ဝန်တော့ဝန်ကိုကြီးတင်ပေးထားဒီဝန်တော့ဝန်ကြီးကထုတ်ချလိုက်လို့ဒီကိုယ်ပေါ်မှာပြိလေးနေတာလို့ပဲ။ဒီယုတ်နာခန္ဓာတွေတာဝန်ကြီးကအများအားဆောင်နေရမဲကြမှာကြီးလဲဆိုရင်ညာနာဖြစ်ပြီးတော့နောက်ဆုံးပြိဋိဘသူကြီးအဲ့ဒီကြမှာဒီဝန်တော့ကိုကြတယ်အဲ့ဒီကြတဲ့အဲ့ဒီကနောက်တော့ညောင်ညောင်ဆက်ရတော့နှုံးဝင်ညာနာတော့မှကြွားပြီးဝန်တော့ကိုကြီးဆောင်းအောင်ရှိတယ်ညာနာဖြစ်ပြီးတဲ့ခါလဲဒီသီးသီးမနေရသေးဘူးသူလဲဆောင်းအောင်သွားခြင်းသွားရတယ်စခြင်းစားရတယ်ရွှေခြင်းချူရတယ်အဲ့ခြင်းအိပ်ရတယ်ကိုလဲစဆန့်ခြင်းဆန့်ရတယ်သူလဲပြည့်ပညာလေးသာပဲမိသားတင်လာကြည့်အောင်သူကလောက်ရတယ်မအေးဘူးသူကအဲညာနာပြိဋိဘသုရိကြလို့ရှင်တော့အဲ့ဒီကြတော့အေးပါဒီကြတော့ဘာမှမလုပ်ရတော့ဒီကရှိရချင်းအဲ့ဒီကြမှာအေးမှာအဲ့ဒါကြောင့်မိမိတို့ဤသာနာမှာရှိပြီးတော့နေတဲ့ယုတ်တရားနာတရားတွေက
သင်္ခါရဒုက္ခတွေပဲအမြဲတမ်းပြုပြင်ပေးရတဲ့တရားတွေတဲ့ပြုပြင်ပေးမှနေလာထိုင်လာရှိပြီးတော့သက်သာခွင့်ရတဲ့တရားတွေပဲဒီတရားတွေဟာအဲ့ဒါကတော့စိတ်တွေစိတ်မှပါတဲ့ယုံနာတွေလည်းသင်္ခါရဒုက္ခတွေနဲ့ပါတယ်သူလည်းပဲသင်္ခါရဒုက္ခတွေနဲ့ပါတယ်သူလည်းပြုပြင်ရတာဘဝကောင်းဘဝမြတ်ရအောင်လို့ပြုတဲ့ကုသိုလ်ကောင်းမှုတွေကလည်းသင်္ခါရတွေပဲအခုဒါနကုသိုလ်တွေပြုသီလကုသိုလ်တွေပြုကြဘာဝနာကုသိုလ်တွေပြုကြအဲလူဘဝဘဝကောင်းရအောင်နတ်ဘဝဘဝကောင်းရအောင်အဲဘယ်တွေကောင်းဘဝအသိဖြစ်တာတွေရအောင်အဲဒီလိုပြုပြင်တာတွေဟာသင်္ခါရတွေအများအားပြုပြင်ပေးနေတယ်အဲဒါသူကသင်္ခါရဒုက္ခတွေမှာသူကပါတယ်လေဒီကအဲဒါကြောင့်လည်းပဲသင်္ခါရဒုက္ခဖြစ်တဲ့အတွက်လည်းဇာတိဟာဒုက္ခပဲတဲ့ဒီနေ့အချင်းပရိယာဒုက္ခနိပရိယာဒုက္ခဆိုတာမှာပရိယာဒုက္ခအဝယ်ဝိုက်ပြီးတော့ဆင်းရဲလို့ဆိုရတယ်ဗျာနေပရိယာဒုက္ခမတော်မွယ်ဖက်နဲ့ဓာတ်ရိုက်ဆင်းရဲတယ်။နှမျိုးရှိတာကဓာတ်ရိုက်နဲ့စော်ဝိုက်တယ်။အဲမုတ်ချနဲ့ဥပ္ပဇာလို့လည်းခေါ်ရတယ်။မုတ်ချဆင်းရဲဥပ္ပဇာဆင်းရဲဓာတ်ရိုက်ဆင်းရဲစော်ဝိုက်တဲ့ဆင်းရဲဓာတ်ရိုက်ဆင်းရဲကတော့ခုနကဒုက္ခဒုက္ခဆိုတဲ့တရားတွေကိုယ်ရဲ့စိတ်ထဲမှာမခံနိုင်တဲ့ဆင်းရဲတွေကလားသူကတော့ဓာတ်ရိုက်ဆင်းရဲပဲလားနေပရိယာဒုက္ခခေါ်တယ်မုတ်ချဆင်းရဲပဲဒါကတော့ဆင်းဘာကြောင့်သူဆင်းရဲခေါ်တယ်လဲဆိုဆင်းရဲလို့ဆင်းရဲနေတာပဲသူကတော့တကယ်ကိုဆင်းရဲတာအဲဒီမှာတော့ဒုက္ခသစ္စာနဲ့အတွင်းဝင်တဲ့တရားတွေကတော့ပရိယာဒုက္ခခေါ်တယ်မောချတရားအားဖြင့်တော့သူကမခံနိုင်နေတာတော့မဟုတ်ဘူးပေးချလိုက်ပြီးစစ်ကြည့်မယ်ဆိုရင်တော့ပေါ်လိုက်တဲ့နည်းနဲ့ယူလိုက်ရင်သူဒုက္ခတဲ့သင်းဝင်နေတယ်အဲဘယ်လိုနည်းနဲ့ဝင်လို့ဆိုတော့သူဘဝအသစ်ဖြစ်လိုက်ရင်ဘဝအသစ်ဖြစ်ခြင်းအကြောင်းပြုပြီးတော့အဲ့ဒီဘဝနဲ့ဆင်းတဲ့ဆင်းရဲတွေအကုန်လုံးရောက်လာပါတယ်ဥပမာငရဲဆင်းရဲငရဲပုံမှာဖြစ်ရတဲ့ဆင်းရဲငရဲခံရတဲ့ဆင်းရဲငရဲမိလောင်းနေတဲ့ဆင်းရဲငရဲတွေငရဲတွေနေကနှိမ့်ဆက်ပြီးတော့နေလို့နှိမ့်ဆက်ခံရတဲ့ဆင်းရဲအဲဒီဆင်းရဲတွေကအများကြီးရှိပါတယ်ငါကြောက်ရအောင်တဲ့ဆင်းရဲတွေပါပဲအဲဒီဆင်းရဲတွေကဘာကြောင့်ခံရတယ်လဲဆိုရင်ငရဲမှာဖြစ်တဲ့ပြဿနာလေးကြောင့်နဲ့စပြီးဖြစ်လိုက်တော့ငရဲမှာမဖြစ်ဘဲနေရင်ငရဲဆင်းရဲဘာကြောက်ကြရမလဲအခုတတ္တဝါတွေကြောက်နေရတာငရဲကြာမှာကြောက်တယ်ဆိုအဲ့ဒီပြိတ္တိလေးဖြစ်မှာကြောက်နေတာပြိတ္တိလေးဖြစ်လိုက်တော့မဖြစ်ရင်ဘာမှကြောက်ကြရမလဲငါသူကစလိုက်တဲ့အတွက်ငရဲဒုက္ခရဲ့အနှစ်သိမ်းသောတာဝန်များစွာခံရတယ်ဒါကြောင့်မို့အဲ့ဒီပြိတ္တိဟာဒုက္ခပဲသို့အတူစိတ်ဓာတ်ဖြစ်ပြီးဆင်းရဲတွေခံနေရတယ်ဆိုတာစိတ်ဓာတ်ဖြစ်တဲ့ဇာတိကြောင့်ဖြစ်ရတာပြိဿံဖြစ်ပြီးတော့ဆင်းရဲတယ်ဆိုတာလည်းပြိဿံရဲ့ဇာတိကြောင့်ပဲဥမာနွားဖြစ်ပြီးတော့ဆင်းရဲတယ်ဆိုတာနွားဆင်းရဲတွေဟာနွားရဲ့ဘဝလေးအတိတ်ကလေးစကြည့်လို့ဒါတကယ်လည်းမဖြစ်ရင်နွားဒုက္ခမရှိဘူး။မြင်ဒုက္ခ၊ဆင်းဒုက္ခ၊ကြွဲဒုက္ခ၊ခွေးဒုက္ခ၊ပြက်ဒုက္ခ၊ဝက်ဒုက္ခစသဖြင့်အများကြီးပေါ်တယ်ဒိဋ္ဌာနေမှာသူဒုက္ခတွေလည်းပြီးပြီ။အဲ့ဒါတွေကဘဝတည်းဖြစ်တဲ့ဇာတိအကြောင်းပြုပြီးဖြစ်တာပဲ။ငါကလူဘဝမှာလူမှလည်းပဲဆင်းရဲတွေရှိတာပဲ။လူကလည်းပဲကာအားလျော်လက်ချမ်းသာတဲ့ပုဂ္ဂိုလ်တွေလည်းအထိုက်လျော်ချမ်းသာတာတော့ချမ်းသာတယ်ရှိပါလေ။ဒါပေမဲ့လို့အများသောအားဖြင့်ဆင်းရဲတွေကတော့များတယ်လူဘဝ။အဲ့ဒီလူ့ဘဝဆင်းရဲတွေလည်းဘယ်ကလာတယ်လဲဆိုရင်ဒီပြိတ္တိကလာတာပဲဘဝလူ့ဘဝလူ့ပြိတ္တိစိတ်တွေဖြစ်ဖြစ်လို့အဲ့ဒီပြိတ္တိကအစ်မဖြစ်လို့ရှိရင်လူ့ဘဝနဲ့ဆင်းရဲတွေဘာမှမဖြစ်ရဘူးအခုပြိတ္တိဖြစ်ပေါ်တဲ့အတွက်တဲ့လူဆင်းရဲတွေဖြစ်ရတယ်တဲ့ဘယ်ကစဖြစ်လာလဲဆိုမိဘနဲ့ပြိတ္တိနေကြတာကစပြီးတော့ဖြစ်လာပါတယ်ဟာလားမိဘနဲ့ပြိတ္တိနေကြတဲ့ကငမနာသေးမွားတဲ့မျက်စိဖြင့်မမြင်နိုင်ကောင်းတဲ့ရုပ်ကလေးကစပြီးတော့ပြီးလာတာကလေးကြီးဆိုတဲ့မျက်စိတွေမမြင်နိုင်ဘူးအမှန်ကိုသိမွားတယ်ယူလေးစပြီးတော့ပြက်အဲ့ဒါတွေကစားပြီးတော့ဒီနေ့ကပြောခဲ့တဲ့အတိုင်းကလပ်ပေါင်း3ခုရှိရုပ်ပေါင်းအားဖြင့်30ပြည့်ကလပ်3ခုရုပ်ပေါင်း30ကလပ်ဆိုတာကရုပ်စုဝေးကိုကလပ်လို့ခေါ်တယ်ကလပ်အပေါင်းရုပ်ပေါင်းရုပ်ဆက်ခုအပေါင်းအဲရုပ်ဆက်ခုအပေါင်းဒါကကလပ်ရှိတယ်ဒါနဲ့နေပြီး9ခုပေါင်းလည်းရှိတယ်10ခုပေါင်းလည်းရှိတယ်ဒါနဲ့များပြီးတော့အဲ72ခုတော့72ခုတော့73ခုတော့ဒီလိုလဲရှိပါတယ်ဒါဒီမှာတော့10ခုပဲရုပ်10ခုပေါင်းကလပ်ရုပ်10ခုပေါင်းကလပ်ကဘာတွေတုံးဆိုရင်ကာယရတ္တကကလပ်ဘာဝရတ္တကကလပ်ဝိထုတ္တကကလပ်3ခုရှိကာယဆိုတာကတော့အခုကိုယ်ပေါ်လေအတွေ့အထိတွေကိုတွေ့ထိနိုင်တာဒီကာယရတ္တကကလပ်ကအဲ့ဒီထဲမှာပါတယ်ကာယပတာရာယုတ်ကြောင့်တွေ့ထိတွေကိုသိရကာယပတာရာယုတ်နဲ့တွဲပြီးတော့ရုပ်10ခုပေါင်းကာယရတ္တကကလပ်ဘာဝရတ္တကကလပ်ဘာဝရတ္တကကလပ်ဆိုတာယောက်ျားမိန်းမ
်ဒီကြောင်းရုပ်ပဲအဲ့ဒီရုပ်နဲ့တွဲပြီးတော့ရုပ်ဆက်ကိုဘောင်ဘဝရတကလာခေါ်ဝိထုတတကကလာဒါကတော့စိတ်တရားမြာဖြစ်တဲ့ရုပ်ပဲစိတ်ကအဲ့ဒီရုပ်ပေါ်မှာမြာဝိထုရုပ်ဆိုတာဒီအဲ့ဒီရုပ်မှာမြာပရိသေစိတ်ကလေးအဲ့ဒီမှာတည်နေပြီးတော့ဖြစ်အဲ့ဒီဝိထုရုပ်နဲ့တကွရုပ်ဆက်ကိုဘောင်ကိုဝိထုတတကကလာလဲခေါ်အဲ့တော့နာမည်ကောင်းတာဒီခေါ်လာတော့ကာယရယ်ဘာဝရယ်ဝိထုရယ်သုံးခုပဲဒီ။ကျန်တဲ့ရုပ်ကိုယ်ကူစီကတော့မျိုးတူနေတယ်သူကလား။ရုပ်ကိုယ်ကမျိုးတူရယ်အထွေအဘောတေသောဝါယောဓာကြီးလေးပါ။အဲဒါဝဏအသင်ဒါနအနသာသကရတာဩဇာစာတိပြီ။အဲဒါစိတ်ခုရှိတော့သူဒီအဘောတေသောဝါယောဓာကြီးလေးပါ။ဝဏကနာရတာဩဇာကလေးပါစိတ်ခု။နော်ဇီဝိတာခေါ်တဲ့အသက်ရှင်ပဲရှိတယ်တသက်လုံးတစ်ဘဝလုံးဒီဇီဝိတာကြောင့်အသက်ကဆက်ကရုပ်မျိုးတွေလားလို့ရှင်းနေလို့လူဟာအသက်ရှင်တတ္တဝါတွေအသက်ရှင်ဒီရုပ်အမျိုးပြတ်သွားတဲ့ခါသိတာပဲအဲ့ဒီဇီဝိတာရုပ်ကလေးဆိုတာပါတယ်ကိုယ်ဟုတ်အဲ့ဒီရုပ်ကိုယ်ဟုတ်နဲ့ကာယခေါ်တဲ့ကာယတ္တရာခေါ်တဲ့ရုပ်နဲ့တွေ့လိုက်တော့ကာယတ္တရာကလားတဲ့ရုပ်ဆယ်ခုပဲသူကရုပ်မှုန်လေးတစ်ခုပေါ်တယ်ဒါမမြင်ရဘူးအမြင်နေတော့ကြည့်တာမှန်မှန်ကိုသေးတယ်မြင်နေတာတဲ့ဟိုဘက်ကိုအများကြီးသေးနေသေးတယ်သူကအဲ့ဒါဘာဝဘုန်းကရုပ်ကိုယ်ကနဲ့ဘာဝနဲ့တွေ့လိုက်တော့ရုပ်ဆက်ကိုပေါင်းဘာဝရတဲ့ကလာဒါလည်းမှန်သေးတာဝဋ္ထုတကဘုန်းကပြောတဲ့ရုပ်ကိုယ်ကနဲ့ဒီစိတ်စိတ်သိမြင်ရတဲ့ဝဋ္ထုရုပ်နဲ့တွေ့လိုက်တော့လူလက်ဆယ်ကိုပဲပုရုဒတကကလာအဲ့ဒါကလာအားဖြင့်သုံးခုရှိတယ်ရုပ်မှုန်လေးသုံးခုပေါ်တယ်ဟုတ်လားမှုန်လေးသုံးမျက်စိနဲ့မမြင်တဲ့လောက်တဲ့ရုပ်လေးတွေအမှန်သေးတဲ့ရုပ်လေးတွေဒီတော့မှုန်လေးတွေ50တောင်မှမမြင်သေးဘူးသူကအမှန်သေးတဲ့ဟာလေးအဲ့ဒီလေအမှန်ကိုသိပါရဲ့လားအဲ့ဒါအဲ့ဒီရမုန်လေးသုံးခုဒီရမုန်လေးသုံးခုထဲမှာပါဝင်တဲ့ယုတ်ရရကဘယ်တော့ပါတယ်လဲဆိုတခုတခုမှာ10ခု10ခုပါတယ်အားလုံးပြင်းသူပေါင်း30ဘူးအဲခလာအားဖြင့်သုံးခုယုတ်အမျိုးပေါင်းအားဖြင့်30အဲ့ဒါကစပြီးပြည်တွေဖြစ်လာတာကိုအဲ့ဒီမှာဝိထုယုတ်ကိုမိပြီးတော့ပြည့်တဲ့စိတ်ဖြစ်လာတယ်ဒီပြည့်တဲ့စိတ်ကဘယ်ကလာတော့သဟိုးဘဝဒေဂာနီကဆွဲလာတဲ့စိတ်ကြီးဒေဂာနီမှာလူပြင်းတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကောင်းမှုတစ်ခုခုအာယုံပြုပြီးဆွဲပြီးတော့ပြေးလာအဲဒီဆွဲခဲ့တဲ့အာယုံလေးနှလုံးသွင်းတဲ့စိတ်ကလေးပါပဲဒီစိတ်ကလေးအစွဲမပြေတာလေးပေါ့လေအိမ်မက်မရကနှုတ်လာတော့အိမ်မက်ထဲအာယုံလေးစိတ်ထဲမပြောက်သေးဘူးလို့ပဲညလာတယ်ပဲဟိုဘဝကအာယုံလေးကမပြောက်ဖ ೇನೆ ဟိုဘဝအာယုံလေးဆွဲရင်းဆွဲရင်းနဲ့တခါလေဟိုကသွင်းသွင်းနဲ့ပြေးလာတော့မြန်မာပြည်သူစိတ်ကြီးရတယ်သွားရင်းနေလာပြီးတော့ဖြစ်တာကိုအဲဒါလေးပဲပြည်သူစိတ်ခေါ်တယ်သူကနေပြီးဆက်ပြီးတော့သူ့လိုလားလူစိတ်တွေဖြစ်ပြီးတဲ့ကနေပြီးနောက်ပြင်းလာတဲ့ခါကျတော့မြင်ကြကြတာရှိရင်မြင်တဲ့စိတ်ဖြစ်ကြားတဲ့စိတ်ဖြစ်စဉ်းစားတဲ့စိတ်ဖြစ်တော့ကြရင်အဲ့ဒီပြည်သူတွေကစိတ်မျိုးတွေပြန်ပြောဖြစ်တာပုံစိတ်ခေါ်တယ်ဒါလေးပဲဖြစ်လာတစ်သက်လုံးဟုတ်တယ်အဲ့ဒီဟာပြည်သူတွေခါကလာကကလာအားဖြင့်သုံးခုရုပ်အားဖြင့်30ကရလာရေကြီးခေါ်တဲ့ယမနာသိမ်းမွားရုပ်ကလေးကစပြီးတော့ဖြစ်လာတယ်တဲ့မိဘဝန်းထဲမှာဖြစ်တော့ဘယ်လိုနေရာဖြစ်တယ်လဲဆိုဖြစ်ကြတဲ့ကိုကသူဟာအစာရည်အင်းအစာဟောင်းအင်းနေကြားထဲမှာဖြစ်လာတယ်တဲ့ဝန်းထဲမှာသူသာသာရရပန်းပန်းပြန်ပြန်နေရမျိုးမဟုတ်ဘူးတဲ့ဖြစ်ကြတဲ့ကအမနာမတန်ရှင်းတဲ့ဝန်းထဲမှာဖြစ်ရတယ်တဲ့ဒီထဲကစပြီးတော့နေရာမကောင်းဘူးလို့ဆိုလိုတယ်မှာအော်ရေရေကတော့သူဖြစ်လို့ပေါ့လေအခုကြီးကြီးပြင်းပြီးတော့နေတဲ့ပုံကိုဒီညလောက်တညလောက်အိသမှာဆိုရင်အဲ့နေနေတော့ဟမ်မိဝမ်းနဲ့သွားပြီးဒီညတညလောက်အိသမှာလို့ဆိုရင်အဲ့နေနေမှာတော့နေမှာတကယ်သွားပြီးတော့ဒီမှာမနေညာဘူးဒီထဲမှာဒီမှာမနေညာဘူးဘုရားကသူ့ဟာသူဖြစ်လာတာကနေမနာမနာချင်းတဲ့နေရာပဲတဲ့လားဒီညလောက်မပြောနဲ့တခဏလောက်ပဲဝင်နေဝေးရနေချင်မှမဟုတ်ဘူးဒီညကတော့အဲကောင်းတဲ့နေရာမှာလို့အဲ့တော့သာသီတွေဆိုတာလည်းပဲအင်္ဂနာနာတော့ပြီမတန်ရှင်းတဲ့ဟာတွေပဲသာအောင်နေဆိုတာလည်းပဲမတန်ရှင်းတာတွေပဲဒီဝန်ထဲမှာတည့်ပြေမတန်ရှင်းတဲ့ဒီသွေးပုတ်တွေဘာတွေညာတွေရှိပါသေးတယ်ဒီဥစ္စာတွေကလည်းပဲဒါတွေကလည်းကောင်းတယ်မဟုတ်အပြင်ဘက်ကနေပြီးလူမအရေးကောင်ကဖုံးထားလို့သူကအရေးကောင်ကဖုံးပြီးတော့ထားတော့အတွင်းကအပားတွေတို့အသွေးတွေတို့အဲဒီလိုမစင်ကြယ်တာတွေမမြင်ရလို့ပဲသူကတတ်တတ်ရက်ကလေးချောင်းအဲ့ဒါရကလေးချောင်းအတွင်းမှာတိတိကျကျဖွင့်နိုင်ကြီးမယ်ဆိုလို့ရှိရင်လူ့ကိုယ်ထဲမှာစိတ်ပိုင်းနေတယ်သူကယွန်းစရာတွေကြီးတယ်ဘာမှကောင်းတဲ့တယ်မဟုတ်ဘူးဒီထဲကနေပြီးတချို့ယောဂဝေဒနာတွေကရှိလိုက်သေးတယ်ဒီမှာအဲ့ဒါယောဂဝေဒနာတွေက
ရှိလို့ရှင်သာပြီးတော့ကျွန်တော်ကောင်းတာပဲ။အဲဒါကြောင့်ပရိသေနေကလေးကအမှန်မကောင်းတဲ့နေရာမှာသူပရိသေနေလာတယ်။နေတော့လေသူကတခဏလည်းမဟုတ်ဘူးလူဆိုလို့ရှင်ချင်းနေတာ။ဒီလာကူလာလူနေရတာကိုကြာကြီးပဲဒီထဲမှာ။အဲဒီမှာမလှုပ်ရမလှဲရ။အဲမဆန့်ရ။ဘာမှမပြုပြင်နိုင်ဘူးဒီလိုနေရတာ။နေတော့အမိဖြစ်တဲ့ပုဂ္ဂိုလ်ကလှုပ်တိုင်းလှုပ်တိုင်းလက်တိုင်းလှုပ်ရှားတိုင်းဉာဏ်ထာဏပြုမှုတိုင်းအတွင်းမှာလည်းပြည့်တည်းတည်နေတဲ့ပုဂ္ဂိုလ်လည်းဒုက္ခတော့ရောက်နေတာပဲတဲ့။ဒါကအပူအရေးစပြီးတော့မတင်တာတွေကိုစားရင်စားတိုင်းဟာလည်းပဲအင်မတန်ဒုက္ခရောက်နေတယ်လို့ဆိုတယ်။ဟိုအနုနုလေးကိုယူလေးရ။အင်မတန်အနုနုလေးခဏကလိုက်သွားရမယ်သေးပါလေ။အဲသူတည်းကြီးတာတော့တောင်းမှယူလေးရအင်မတန်နုနေတာ။အဲဒီတော့ဒီကနေပြီးတော့အေးတဲ့စားရတွေစားလိုက်ဥမာရေခဲတွေပဲတောက်လိုက်လို့ရှိရင်အင်မတန်ကိုအေးမှာပေါ့ကွာ။အင်မတန်အေးသွားမယ်ဟိုအရေးကပြည့်ပြည့်တည်းဒီကနေ့သိနေတာပြင်ပါတဖက်ရေတို့ပါလနာပူတွေတောက်လိုက်တဲ့ခါကျတော့ရှင်တယ်ဟိုမှာအနာပူတော့မှာငေုပ်ပြီးတွေပါလေစားလိုက်ရင်အနာဟိုမှာပူမယ်တခါတခါအဲဒီလိုအတွင်းကကလေးမပြောနဲ့အစင်မသိလို့ရှင်ငေုပ်ပြီးပူပူစားစားသွားစားနေတဲ့တခါတည်းဟာဒုက္ခတွေရောက်မျက်ရည်တွေပါလေကြားလို့အနာကိုဒုက္ခရောက်တယ်လို့စားဒါလူကြီးတောင်ဒုက္ခတော်တော်ရောက်တာအဲဒါမိခင်စားတော့နဲ့စပြီးတော့လည်းပဲဒီကလေးဟာဒုက္ခတွေအများကြီးရောက်ခဲ့ရပါတယ်ဒါပဲမင်းတို့မမှတ်မိလို့တော်တော်တော်ရည်ရဲ့နော်။မှန်ရမှတ်မိနေမယ်သူသိကြောက်ကြမယ်။အမှန်ကိုကြောက်မယ်လို့။လူတွေမှတ်မိကြလို့သူ။မှတ်မိရမယ်ဆိုရင်နောက်ကဘဝအသိကိုသိချင်မှမဟုတ်တော့ဘူးသူက။သိရမှာသိကြောက်ကြမယ်လို့အခုတော့မမှတ်မိတော့တယ်တော့ကိစ္စမကြည့်တော့ဘူး။သာပေချမ်းကနေကပြောထားတယ်ဘဝမှာမှတ်မိပြန်အောင်။နေသာထိုက်တာမရှိပါဘူးသူက။ကြော်ပါသေးရဲ့ပြောမှာလို့သူ။အင်း။နောက်ဆုံးမှာဖန်နေတဲ့ခါကာလတွေမှာဒုက္ခအမှန်ကြီးကျယ်စွာရောက်ပါတယ်တဲ့။ဒါကတော့အမိငယ်တဲ့ပုဂ္ဂိုလ်တွေပါတယ်ကပို့ပြီးတော့ပြီးမှာပါအမှန်တကယ်တော့လည်းပြောတယ်သူကအဲမိုးမပြည့်တဲ့ခါကလာလေဒီကလေးတွေကအမှန်နုနေတဲ့အသားနဲ့အသားရည်လေးတဲ့အဲ့ဒါလေးတွေကဒီကအဝေကျန်းနေပါတယ်နဲ့အဲခိကြလက်နဲ့ပါနဲ့ခိကြခိကြကြောကြခိုင်တဲ့တွေ့ကြနဲ့အဲ့ဒီမှာလည်းအမှန်နာကျင်ပါတယ်တဲ့ဒါလေးလည်းမမှန်မိလို့တော်ရလို့လားကလေးတွေကကြည့်လာတော့မမှန်မိကြဘူးမေ့ကုန်တယ်သူကမမေ့ဘဲနဲ့တော့တတိယအနေနဲ့ဆိုလို့ချင်းအဲ့ဒါလည်းကြောက်ကြမှန်းကောင်းမှာပဲတဲ့အဲ့ဒီဆင်းရဲတွေဘယ်ကလာတော့ဆိုရင်ဒါဘဝအသစ်ဖြစ်မိလို့ပဲဘဝအသစ်မဖြစ်ရလို့ရှိရင်ဒီဆင်းရဲတွေမတွေ့ရဘူး။နောက်ကလေးလေးဖြစ်လာကြတော့လည်းသူမလုံနိုင်မနိုင်နေဘူး။ဟုတ်လား။နွားတို့မြင်းတို့ဆင်းတို့ဆိုတဲ့ဒီကောင်တွေကတော့မွေးပြီးရင်သူတို့အမေကလေးလေးတွေနဲ့သူကထပြီးတော့လမ်းကြောက်နိုင်တယ်၊သွားနိုင်တယ်၊သူကတော်သေးတယ်သူက။လူကမလုံနိုင်ဘူးလူက။မွေးပြီးဒီခါလဲမိဘတွေကတော့မပြုစုမဲ့ဆိုသူ့ကိုခက်သားပဲ။ဘာမှမလုံနိုင်ဘူး။ဟိုဘက်ဒီဘက်တော့မလှည့်နိုင်ဘူးလား။အဲ့ညောင်းလို့လည်းမပြောနိုင်ဘူးကုလို့လည်းမပြောနိုင်ဘူးရားလို့လည်းမပြောနိုင်ဘူးကိုယ့်အကိုလည်းမပြုပြင်နိုင်ဘူးတကယ်ကရှင်နေပါလေစသည်ကြိုက်မယ်ဆိုလို့ရှိရင်လည်းသူဘာမှမတတ်နိုင်ဘူးလို့ကဆင်ငိုယုံမဲ့ရှိတာပဲအဲ့ဒီဆင်းရဲတွေအမျိုးမျိုးလည်းပဲကလေးငယ်ငယ်ရွယ်ရွယ်ကခံရရပါတယ်တဲ့ဒါလေးလည်းမေ့ကုန်လို့တော်သေးရဲ့ဒါလေးကလည်းအားလုံးမေ့ကြတာကြီးတယ်ပါပဲဒါလေးတော့မေ့တာတည်းကသူကောင်းကောင်းမဲ့လို့ဆိုရမှာပါပဲကွာမမေ့ရင်သိကြောက်နေမှာနောက်ကြီးပြင်းလာတဲ့အခါကာလကြတော့လည်းနာကောကကြာမိပြီးဒီကရစားနေတော့နေလုံးနေခိုင်နေတော့လည်းပဲပုဂ္ဂိုလ်လေးအတွက်ဆန်းမာရအောင်တော့ကြာမိရတာပေါ့ကြာမိရတဲ့ဒုက္ခတွေလည်းရောက်ပါတယ်တဲ့မပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာပို့ပြီးတော့ဒုက္ခရောက်တာပေါ့အခြေသေးတဲ့ဘဝတွေကဒါနာကုသိုလ်ဆောက်ဥပနေခဲ့အဲဒီလိုပုဂ္ဂိုလ်တွေကဒီဘဝမှာမပြည့်စုံကြဘူးဆင်းရဲဆင်းရဲတော့အဲဒီပုဂ္ဂိုလ်တွေကစာရေးတော်ရင်နေထိုင်ရင်အမှန်ဒုက္ခရောက်ကြကြပါပဲခဲခဲရင်းရင်းအမှန်ကောပဲအမှန်ကောအနာကြကောင်းပါတယ်ဒါပေမဲ့လည်းဆရာတော်ကြီးတစ်ပါးကတော့ပြောတယ်ဆရာတော်ကြီးတစ်ပါးကတော့ဟေးခွေးပိန်နေပါတယ်ညာတွေ့လို့ရှိရင်တော့မင်းတို့မကျွေးကြနဲ့တဲ့မျိုးသားရိုက်တာရိုက်ပြီးတော့တဲ့မျိုးသားဘာဖြစ်လို့လဲဆိုတော့ဟာသူဟိုဘွားကတော့သူကောင်းကောင်းမမနေခဲ့ဘူးတဲ့သူကဒီကုသိုလ်ကောင်းမှုတွေသူမပြုခဲ့ဘူးတဲ့ဒီဟာအဲတော့သူကတနာတယ်လို့မဖြစ်ဘူးသူကဘိုးဘွားကကုသိုလ်ကောင်းမှုမပြည့်လို့သူကကျွေးမယ်လို့မရှိမွေးမယ်လို့မရှိသူတစ်ခါရောက်နေတာတဲ့ဒီဘွားပဲတနာလို့ဖြစ်နေတဲ့သူဟိုဘွားကသူမိုက်လာလို့တဲ့မျိုးသားဟုတ်ကြရည်တယ်ပါတော့ကြီးပြဘောကြပြောတယ်ဟုတ်ကဲ့ဒုက္ခအဲ့ဒါဆင်းရဲတဲ့ပုဂ္ဂိုလ်တွေကလည်းသူကဆင်းရဲစရာအကြောင်းလေးတွေလည်းရှိတယ်ဟိုဘဝကဆင်းရဲစရာအကြောင်းလေးတွေသူကပြုလာတာကိုအဲ့ဒါလည်းအခုလောလောဆယ်မှာလည်းမကောင်းမှုအကုသိုလ်တွေပြုတဲ့ပုဂ္ဂိုလ်တွေရှိတာပဲဒါတွေကဒီနေ့ကျရင်အဲ့ဒီလိုဒုက္ခတွေရောက်ဖို့ရတယ်ပဲသူကအဲ့ဒီလိုပုဂ္ဂိုလ်တွေကဆင်းရဲဘဝမှာသာဟိတော်ရင်နေရထိုင်ရတဲ့လည်းအမှန်ဆရာမိရပါတယ်ဆရာမိလို့လည်းမပြည့်စုံနိုင်ဘူးတဲ့ဒုက္ခတွေအများကြီးရောက်ပါပါတယ်တဲ့ဒါနဲ့ဒီကယောဂဝေဒနာတွေဆိုတာလည်းပဲမဖြစ်ဘူးမဟုတ်ဘူးဖြစ်သေးတာပဲအဲ့ဒါလည်းတွေ့ရကိုယ်ကနိုင်တဲ့ပုဂ္ဂိုလ်ကညှိစဲမှုနေတဲ့မှုတွေလည်းပဲအကြောင်းအရာဆိုတာတွေ့ရခေကာလတွေမကောင်းတဲ့ခါကာလတွေအုတ်ချူရည်တွေပါလေညံ့ပြင်းနေတဲ့ခါကာလတွေညာကြတော့နိုင်ရနိုင်ရတွေကတည်းညှိစဲကြတာကိုညှိစဲကြတာလေနှောက်ကြဲကောင်းတဲ့ဟို
မထင်ကြဆုံးဆိုလို့ရှိရင်ခွန်ညာသိကြရတာခွန်ညာနဲ့မှောက်တူကြရတာတော့သိခေတွင်းကပေါ့လေဂျပန်ခေတွင်းတို့ကညာတခါလဲဟာမပြောနဲ့တော့ကနိုင်ရနေရပုဂ္ဂိုလ်ကသိချင်းစေကြတာအခုပြောတာကြားရတယ်ကိုတော်ကိုယ်တိုင်တော့မတွေ့ရပါဘူးဘာမှအကြောင်းမရှိဘဲနဲ့သက်သက်မဲ့နဲ့နိုင်ရနေရချင်းစေတာလေကြည့်အခုကာလတိုင်အောင်လည်းတချို့ပြုတ်နေရတယ်ဒီလိုရှိတာပါပဲနိုင်ရနေရချင်းစေမှုတွေရှိတယ်ဒါလူမှုတော်သေးတာဒီရင်ဒိဋ္ဌာန်တွေပါလေကြတော့ဘယ်သူမှကယ်မဲ့လူတော်မရှိဘူးဟမ်ဘယ်သူမှကယ်မဲ့လူမရှိဘူးမြင်သားနဲ့ဒီလိုပဲကြည့်နေကြတာအမှန်တန်နိုင်ဘူးကဥပမာဆိုတော့ဝေဒသမားကဝေဒတယ်အဘဒါရဲ့ဝေဒကသူကညာအော်ချတယ်တခါလေတကြီးကြီးနဲ့အော်တယ်ဟမ်အရက်ကလူတွေလည်းပြီးတာပဲဟိုဝေဒတယ်ဆိုတာဟိုတခါလေကောင်းလည်းသူမသေးရင်ကြားလို့သူကညာငိုချတယ်တနာစရာကောင်းတယ်ဆိုတာပြီးတာတော့ဘာတတ်နိုင်ဘာမတတ်နိုင်ဘူးသူကဘာမတတ်နိုင်တနာရင်တနာလာရှိတာတနာရုံမဲ့တဲ့ပြောရလဲမတနာပဲနဲ့နေချင်းနေမှာပေါ့လေတနာရင်တနာရုံမဲ့တဲ့နေနေဘာမှမတတ်နိုင်ဘူးသူကအဲသူကြောင်းကံရတယ်သူဒုက္ခတွေခံရသေးတဲ့တဲ့ဘာတွေကဒီလိုပဲနေရနေရနေပြီးတခါလာညှင်းဆက်ပတ်ဆက်တာတွေပဲခံရအဲ့ဒါတွေကအသေးသေးတဲ့အောင်တဘဝလုံးဒုက္ခတွေရောက်သွားတာဘယ်ကလာတာတော့ဆိုရင်ညှင်းဆက်လိုက်ရင်အမြင့်ကြီးကဆိုတာတော့ဇာတိကလာတာတဲ့ဘဝအသေးဖြစ်လို့တဲ့ဒါကြောင့်ဇာတိပြီးဒုက္ခဇာတိပြီးဘဝသည်တရားခြင်းသည်ဒုက္ခဆင်းရဲပင်သည်ဘဝသည်ဖြစ်တာမကောင်းဘူးတဲ့လူဖြစ်ရင်လူဘဝတဘဝလုံးနဲ့သက်ဆိုင်တဲ့ဆင်းရဲတွေတွေ့ရမြဲဒိဋ္ဌိဒိဋ္ဌာရီချင်းအဲ့ဒါတော့ပြောကြမှာလို့ဆင်းရဲတွေသိကြတယ်နတ်ဖြစ်ရင်လည်းနတ်ဘဝလည်းထိုက်ရတာဆင်းရဲရှိသေးတာပဲနတ်တဘဝလုံးနဲ့သူသက်ဆိုင်တဲ့ဆင်းရဲတွေနဲ့တွေ့ရပါတယ်တဲ့ဇမားဖြစ်လို့ချင်းဇမားဘဝဆင်းရဲကတော့လူကတော့သင်္ခါရဒုက္ခပဲရှိတယ်သူတော့ကိုဆင်းရဲတည်နေမှရှိဘူးလူကတော့သူကတော့ဇမားဘဝဆင်းရဲကတော့သင်္ခါရဒုက္ခတော့ပဲရှိတယ်သူတော့ကိုပင်မဆင်းရဲတာမရှိဘူးသိပင်မဆင်းရဲတာမရှိဘူးသူကတော့နည်းနည်းတော်တော်ရှိတယ်ဒါပေမဲ့သူကလည်းမြဲတာမဟုတ်တော့ဒီနေ့ကျရင်သူ့ဘဝလည်းကုံသွားကြတာဟုတ်မကုံမဲနေရင်တော့သူကသိမဆိုးလာပါဘူးတော်သားပါပဲဒါပေမဲ့သူကကုံသွားတဲ့ခါကျတော့အခုလိုလူပြေရောက်လားနတ်ပြေရောက်လားအဲ့ဒီကနေပြီးမကောင်းမှုအကုသို့ပြုလို့ရှိရင်ပယ်လေးပါလေသူကကြံ့နေတယ်လားမဲသူကဘယ်တော့ဘူးသူကလည်းသိမချရဘူးဒါကြောင့်ဇာတိဘဝသိဖြစ်ရတာဘယ်မှာပဲဖြစ်ဖြစ်တဲ့ဖြစ်ရဘဝနဲ့စပြီးတော့ဆင်းရဲဒုက္ခတွေရောက်ပါပါတယ်တဲ့ဒါကြောင့်မို့ဇာတိပြီးဒုက္ခဇာတိပြီးဘဝသိဖြစ်ရခြင်းဒီလိဒုက္ခဆင်းရဲပင်ဒီဒီနေ့ပြောပြရနော်ဟာဒီနေ့ကကြာပြီနာပြီလားပုံကိုယ်ကြီးများမှာပါပဲသူတို့သတ်မြင်ပြောနေတယ်ကဲအဲ့ဒီဥစ္စာလေးထားပြီးတော့သူရောလို့ဟုတ်လားကျိုးအစ်စ်လေးတွေလည်းပါပြီဒုက္ခသစ္စာဒီရဲ့အမှန်တရားဒုက္ခသစ္စာဒီရဲ့အမှန်တရားဒုက္ခသစ္စာဒီရဲ့အမှန်တရားသင်္ကြန်ရတဲ့ယောက်ျားလမ်းကောင်းလမ်းမှန်တရားသင်္ကြန်ရတဲ့ယောက်ျားအဲ့ဒါအရိယသစ္စာတရား၄ပါးပဲအရိယသစ္စာတရား၄ပါးအရိယတို့သိရတဲ့မှန်တရား၄ပါးအဲ့ဒီတရား၄ပါးတည်းကသင်္ကြန်အစ်မှန်တရားတွေဆိုတာဘာလဲဆိုခုဇာတိဘဝတတိယချင်းဟာသင်္ကြန်အစ်မှန်မယ်လို့ဆိုထားတယ်ဟုတ်လားအဲ့ဒါဒီနေ့ဆောင်းမှုကလေးတွေပြေးထားတယ်ဇာတိဘဝတတိယချင်းတစ်ဦးဟာတစ်ဦးသေးကြီးသောရင်သွေးငိုကြွေးကုန်နာခြင်းနဲ့ဖြစ်ရခြင်း၊အိုးရခြင်း၊သေးရခြင်းအဲသောရင်ကူထွေးရခြင်း၊ငိုကြွေးရခြင်းကိုဆင်းရဲပင်ပန်းရခြင်းကိုနာခြင်းဆိုကိုဆင်းရဲပင်ပန်းရခြင်းအဲ့ဒါတွေကဆင်းရဲတွေပဲတဲ့ဒါတွေဆင်းရဲကဲကဲဒါလေးဆိုပါဦးနော်ဖြစ်ဦးသေးရေသောရင်သွေးငိုကြွေးကုန်နာခြင်းဖြစ်ရတာလည်းပဲဆင်းရဲပဲဇာတိပြီးဒုက္ခကိုပူရတာလဲဆင်းရဲပဲဒီပူသေရည်သေရတာလဲဆင်းရဲပဲသိုးရင်ဆွေသိုးရင်ပူဆွေရတာလဲဆင်းရဲပဲငူကြွေးရတာလဲဆင်းရဲပဲကိုနာကျင်ရကိုဆင်းရဲတာလဲဆင်းရဲပဲအဲဒီပူသေရည်သိုးရည်ဆွေငူကြွေးကိုနာကျင်၆ခုရှိတယ်နော်ဒီဘက်ကအဲ၆ခုရှိတယ်အဲဇာတိပြီးဘဝသည်ဖြစ်ရခြင်းသည်လေဒုက္ခဆင်းရဲပင်သည်သရာပိဩရခြင်းသည်လေဒုက္ခဆင်းရဲပင်သည်မရဏပိသိရခြင်းသည်လေဒုက္ခဆင်းရဲပင်သည်သောကပရိဒေဝဒုက္ခဒေါမနဒုပါယတာတိသောယိန်ပုဆွေရခြင်းငွေကြွေရခြင်းကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းစိတ်နှလုံးဤပြည့်စွာပူပန်ရခြင်းတို့သည်ဒုက္ခဆင်းရဲတို့ပင်သည်အဲဒါဘဝသည်ဖြစ်ရတာဆင်းရဲရတာတော့ဆိုရင်ပြေဆုံးတော့ပါပြီဘဝတည်းဖြစ်ရတာမကောင်းဘူးဆိုတာဖြစ်ရတာနဲ့မဖြစ်ရတာ
မဖြစ်ရရင်ဘူကောင်းတာပါလေဖြစ်နေရလို့ရှိရင်ဖြစ်ရဘွားမှာတော့မကောင်းဘူးတော့ဖြစ်ရခြင်းတူလို့ရှိရင်တော့လည်းကောင်းတဲ့ဌာနဖြစ်ရတာကောင်းပါလေအပေလေးပါဖြစ်ရတာနဲ့ဆိုင်ရင်လူဘဝတွေဖြစ်ရတာကောင်းတယ်လူဘဝဖြစ်ရတာနဲ့ဆိုင်ရင်နတ်ဘဝဖြစ်ရတာကလည်းချမ်းသာဖို့ရကောင်းတယ်ပါလေတော့ကုသိုလ်ဖြစ်ပွားရေးတွေပါလေနဲ့ပါဏီဖြစ်ပွားရေးကုသိုလ်ဖြစ်ပွားရေးတွေနဲ့ဆိုင်လို့ရှိရင်လူဘဝဖြစ်ရတာကပါဏီကုသိုလ်တွေပို့ပြီးတော့ဖြစ်နိုင်တယ်နေရာတိုင်းရချမ်းသာမှုကိုငဲ့ပြီးပြောမယ်ဆိုရင်တော့နတ်ပြည်လောကတွေဖြစ်ရတာကလည်းပူကောင်းတာပါအဲသူတဲ့ပုံပြီးဇမဘဝဖြစ်ရတာပုံကောင်းယူပဘုံဖြစ်ရတာပုံကောင်းတယ်သူတဲ့ပုံပြီးတဲ့ကလာအာယူပဘုံတွေကဆိုတော့ပုံပြီးတော့ဒီမှာအသက်ရှင်ပြီးတော့ကောင်းတာပေါ့ဒါပဲလေပါဠိဖြေကုလို့ဖြေနေတဲ့စပ်ပြီးတော့ပြည်မယ်ဆိုရင်တော့အဲဒီအာယူပဘုံတွေဆိုတာကသူကတော့တရားလည်းမနာနိုင်ဘူးအာယူပဘုံတွေဆိုတာယုံမရှိတော့သူကနာလည်းမရှိကိုလည်းမရှိဖြစ်နေတာပေါ့တရားလည်းမနာနိုင်ဘူးသူတရားလည်းမကူးနိုင်ဘူးဘယ်သူနဲ့မှလည်းမတွေ့မဆုံနိုင်ဘူးဒါတော့သူကတိုးစရာတော့မရှိဘူးအကယ်၍လူပြင်းနာတရားနေပြီးသောတာပန်ဖြစ်သောတာပန်သတိအရိယာဖြစ်ပြီးတော့အဲ့ဒီဓမ္မတိရောက်သွားလို့အာယုဘဘုံရောက်သွားရင်တော့ဒါတော့ကိစ္စမရှိဘူးသူကတော့သူတရားနဲ့သူအစဉ်တိုင်းတိုးတယ်ပြည်ညာနာဖြစ်ပြီးပြိဋိနိဗ္ဗာန်ဆိုင်ရုံနဲ့သူတော့ကိစ္စမရှိပါဘူးပုထုဇဉ်ဖြစ်နေတာအဲ့ဒီအာယုဘဘုံရောက်သွားမယ်ဆိုလို့ရှိရင်သူရှေ့ကိုတိုးတက်စရာမရှိဘူးရှေ့ဘာမှသူမတိုးတက်ဘူးသူကဒီတိုင်းနေနေပါပဲသူမြမတိနေအဲ့ဒီအာယူဘဘုံဖြစ်နေတဲ့အတွင်းဒီကလူကြီးကဖျားပွင့်လာတော့တရားတွေပါလေဟောသူများတွေအကျိုးတရားတွေရတယ်သူကမရနိုင်ဘူး။လူဖျားနေတယ်မတွေ့နိုင်ဘူး။အဲ့ဒီတော့ပြင်းတယ်။ဟောသူအတန်းဆီးတဲ့ခါကျပြေးမယ်ပြေးပြီးတော့နောက်တစ်ခါပြန်ပြီးလူဝပြန်ရောက်လာတဲ့အခါဖျားသာသနာလည်းမရှိပြန်ဘူးဆိုရင်သာသနာနဲ့လည်းလွယ်နေတယ်သူကတော့။အဲ့ဒီတော့အဲ့ဒီဘုံကတော့တရားတွေမရဘဲမပြည့်စုံဘဲနဲ့ဆိုရင်တော့အဲ့ဒီဘုံကရောက်သွားလို့ရှိရင်သိစီသူမမြောက်ဘူး။ဒါပေမဲ့လို့ဒီဘဝလေးဖြစ်နေရင်ဘယ်လိုကောင်းလဲဆိုပေမဲ့တော့နောက်ဆုံးနေ့ကျတော့ရှိရင်တော့ဘောပြင်းဆိုရဲ့သင်ရနဲ့တွေ့ရပြန်တာပဲ။အဲတွေ့ပြီးတော့နောက်တစ်ခါဘဝအတိတ်တခါရှိရ။အဲဒုက္ခတွေနဲ့ကြောက်ပြီးတော့တွေ့သွားနိုင်တယ်။ဘဝအတိတ်လုံးလုံးမဖြစ်မှပဲသင်ရငြိမ့်နေတဲ့နိဗ္ဗာန်ဆိုတဲ့ခုနနိရောဓသစ္စာသင်ရငြိမ့်ရတရားသင်ရငြိမ့်ရအစင်မှန်တရား။အဲဒီသင်ရငြိမ့်ရအစင်မှန်တရားရောက်သွားမှပဲအဲ့ဒါမှပဲသူကသင်ရငြိမ့်ပြီးတော့သွားတယ်ဘဝအတိတ်မဖြစ်မှငြိမ့်သွားတယ်။ဒါကြောင့်ပြရတဲ့ဥစ္စာလဲသိရပဲတဲ့ဘယ်မှာရှိတိပြရတာမကောင်းဘူးမပြရတာကောင်းတယ်အဲ့ဒါကိုပြီးထားဖို့ပေါ့လေ။ဘာဖြစ်လို့ပြရတာမကောင်းတယ်ဆိုပြည့်လို့ရှိရင်အဲ့ဒီပြရဘွားနဲ့စပ်ပြီးတော့တွေ့ကြုံရတဲ့သိရတွေအကုန်လုံးဟာပြရဘွားနဲ့ဆိုင်တဲ့သိရတွေအကုန်လုံးဟာတောက်ချောက်ကြီးချောက်ပြီးတော့တွေ့သွားမယ်တဲ့ဘယ်မှာတိတ်လို့ချောင်လို့မလို့အဲ့ဒါအဲ့ဒီသိရတွေနဲ့မတွေ့ရအောင်မပြရတာကောင်းတယ်တဲ့ပြရတာချင်းသိရပဲ။နောက်သရာတိအိုရခြင်းမီလီဒုက္ခဆင်းရဲဒီအိုရတယ်ဆိုတာလည်းသိရပဲအိုရတယ်ဆိုတာဘယ်လိုအားလုံးဆိုတော့ယာတိတံတိတံတတနာတမိတမိတရဏိကာယေသရာစိရဏတာခန္ဓိသံပါရိသံဝလိတ္တသတာအာယုနောတာအိန္ဒိယနာပိပါကောအယံဥစ္စရိဘိက္ခွေသရာဘိက္ခွေယံတောတမိတမိတရဏိကာယေထိုထိုသရဝအပေါင်း၌ဒိတံတိတံတတနာထိုသရဝတော်ဤရာဇရာအရှင်ဩမင်းကြီးသည်ရာဇရနာတာအရှင်ဩမင်းကြီးရောသည်ဖြစ်ပြီးရံခန္ဓိသံချင်းသွားကြည့်သည်ရာပါဠိသံချင်းအရေးတွင်ခြင်းသည်ရံပါရံပါဠိသံချင်းသံမင်းဖြူခြင်းသည်ရံဝလိရာဝလိတ္တာအရှင်အရေးတွင်သည်ရဖြစ်သည်အာယုနောအသက်ယုတ်ဇီဝိတ္တံတေဤရာဟာနိအရှင်ဆွေယုတ်ခြင်းသည်အိန္ဒိယနာမျက်စိသာသောအိန္ဒေရောဤရောပရိပါကောရည်ကြခြင်းသည်အတ္တိအရာဤသဘောတရားကိုသရာဩမင်းရောခြင်းမူရဥစ္စရိကောသဝဤဩမင်းချင်းဆင်းရဲဆိုတာဩမင်းလာတာပါတော့ဆိုရင်ဥရာအပါဠိလိုသရာလို့ခေါ်တဲ့ဗမာလိုတော့ဥခြင်းပါပဲသရာလည်းခေါ်တဲ့ဇိရဏတာရင့်ကျက်ခြင်းလို့လည်းခေါ်တဲ့နောက်သွားကြိုးခြင်းသံဖြူခြင်းအရေးတွန့်ခြင်းအဲ့ဒါတွေလည်းပဲဇရာရဲ့လက္ခဏာတွေပဲဩမင်းရဲ့လက္ခဏာတွေပြီးတော့အသက်ခေါ်တဲ့ဇီဝိတယုတ်ဇီဝိတ္တေဤအာနေပြီးတော့သွားခြင်းဆုတ်ယူပြီးတော့သွားခြင်းမိတော့မျက်စိသာတော့အိန္ဒေတွေတဲ့မျက်စိတော့နားတော့ပြီးထိုင်ပြီးတကလားသေအာသေအာသေပြီးတကလားသွားခြင်းအဲ့ဒါတွေလည်းပဲဇရာလက္ခဏာတွေပဲတို့တော့လည်းပဲဇရာဆိုတာကတော့အစေအချင်းဆိုရင်သင်္ခတဇရာနဲ့တဏှတိဇရာနဲ့နှစ်မျိုးရှိတယ်သင်္ခတလက္ခဏာဇရာသင်္ခတလက္ခဏာဇရာဆိုတာကတော့သင်္ခါရတရားတွေမှာအစဖြစ်ပေါ်လာတာရှိတယ်။အဲဆုံးသွားတာရှိတယ်။စပေါ်လိုက်ဆုံးသွားလိုက်စပေါ်လိုက်ဆုံးသွားလိုက်။အလဲပိုင်းလေးရှိတယ်။အဲဒီအလဲပိုင်းလေးကိုဇာခေါ်တယ်ဆိုတော့စပေါ်လိုက်၊ဆိုက်တန်တီးလိုက်ဆုံးသွားလိုက်ဒီလိုရှိတာပေါ့။ဘယ်ရာဟုမျိုးမဆို
ယုတ်တရားပဲဖြစ်နံတရားပဲဖြစ်ဖြစ်စပေါ်လာပြီးတော့ကြောက်ဆုံးသွားတာပဲပြီးနေတာလေဒီအများအားဒီနေတာဖြစ်ဒါပေမဲ့လို့မပြောက်ဆုံးနေခဏလေးတော့ခိုက်တာလေးတော့ရှိတယ်အဲဒီခိုက်တာဒီနေတာလေးကသူကသရပဲညင်းတဲ့အပိုင်းလေစဖြစ်ပေါ်လာတယ်ခဏဒီနေတယ်ကြောက်သွားတယ်စာလို့ပြောမယ်ဆိုရင်ဥပချီရင်လို့ခေါ်တယ်အဲသာဝရကကျမဝရတွေကဥပရဲ့ခြေရဲ့ပြင်ရဲ့သုံးခုရှိတာပေါ့ဥပကဖြစ်ပေါ်လာဘင်းဆိုတာကပြတ်သွားတာခြေဆိုတာကလည်းဘိုင်းလေးတည်တယ်အဲစိတ်တရားပဲဖြစ်ဖြစ်ယုတ်တရားပဲဖြစ်ဖြစ်ခြေဥစ္စာဖြစ်ပေါ်လာတယ်အဲဖြစ်ပေါ်ပြီးတော့ပျောက်သွားတယ်အဲဒီမပျောက်ခင်ကြားထဲမှာအထိုက်တန်တည်တာလေးတော့ရှိတယ်အဲဒါခြေခေါ်တယ်ဟာစဖြစ်ပေါ်မှုအလဲဘိုင်းဒီမှုအဆုံးပြတ်မှုဒီသုံးခုတည်းကလည်းဘိုင်းဒီမှုဟာသင်္ခါရလက္ခဏာဇာခေါ်တယ်တဲ့သင်္ခါရတရားတိုင်းတရားတိုင်းဟာဖြစ်ပေါ်ပြီးရင်ရင်းကျက်ပြီးတော့ထိုက်တန်ပြီးပြီးပြီးတော့နေတဲ့ဥစ္စာသရပဲအဲ့ဒါသင်္ခါရလက္ခဏာသရအဲ့ဒီသင်္ခါရလက္ခဏာသရရဲ့ဆက်ဆက်တဘောအတွင်းမှာဆက်ဆက်ဖြစ်လို့ကြာပြီးသွားတဲ့ခါကာလကြတော့တမျိုးတမျိုးပြောင်းလဲသွားတာကဒါကတော့သန္တိသရခေါ်တယ်တဲ့ဒီဥစ္စာသန္တိအစဉ်ဆက်အစဉ်ဆက်အပေါ်မှာတည်ပြီးတော့နေတဲ့ဥမင်းချင်းပေါ်တယ်အဲ့ဒီဥမင်းချင်းတော့တွေ့တော့မတွေ့ရဘူးတဲ့လားမမြင်ရဘူးတဲ့ပုံမင်းတယ်ဆိုတာမမြင်ရဘူးဆိုတော့လေအခုလူတွေကဦးသာလည်းပဲတွေ့တယ်တော့အောင်မြင်နေတယ်ဦးသာကမတွေ့နိုင်ဘူးတဲ့မမြင်နိုင်ဘူးဦးသာကတော့တွေ့တယ်ရုံနာနေရဲ့ခီခနာလေးဆိုလို့ရှိရင်တော့တရားထုတ်တဲ့ပုဂ္ဂိုလ်တွေတွေ့တာပေါ့အထုတ်လို့ရှိရင်အခိုက်တန်ဒီနေခိုက်တန်ဒီနေဒီဒီချက်ချင်းကြောက်သွားဖြစ်ပေါ်လာလိုက်ဒီလာလိုက်ခဏချင်းကြောက်သွားလိုက်အဲဒီခိုက်တန်နေခိုက်တန်နေဒီနေတွေ့ရတာပေါ့သူတရားထုတ်တဲ့ခါကလားတွေ့နိုင်တယ်ဒါပေမဲ့အခုလူတွေတွေ့နေတဲ့ပုံမင်းသာကြီးကျိုးတော့မဟုတ်ဘူးသူကဘေးကသန္တိသရဆိုတာကလည်းအဆက်ဆက်သောတိရမှုတွေခုနသင်္ကရာလက္ခဏာအဲသင်္ကရာလက္ခဏာတိရမှုတွေအလယ်ပိုင်းတိရမှုတွေအဆက်ဆက်လို့ဆိုတာပဲအဲ့ဒါကလည်းမမြင်နိုင်ဘူးအခုမြင်ရတာတွေကဘာမြင်ရလဲဆိုတော့သရာဤဥမင်းခြင်းသဘောရဲ့တွားရလမ်းကြောင်းတွေကိုတွေ့နေရတယ်ဥမင်းခြင်းသဘောတွားရလမ်းကြောင်းဥပမာအားဖြင့်ဘာနဲ့တူလို့ဆိုရင်လေပြင်းတန်တိုက်တယ်လေမုန်တိုင်းတွေပါလေကြက်လေမုန်တိုင်းကြပြီးတော့သွားတော့လေပြက်လေသွားတဲ့လမ်းကြောင်းကိုသူသွားတဲ့လမ်းမှာသစ်ပင်တွေပါလေလဲနေတာရှိတယ်။အိမ်တွေပါလေပြိုပြက်နေတာရှိတယ်။အဲ့ဒါမြင်ရတဲ့အချင်းဒီလေမုန်တိုင်းကဒီကနေပြီးတိုက်သွားတယ်ဆိုတာသိရတယ်။လေမုန်တိုင်းတွေ့ရတာမြင်ရတာဘယ်မြင်နေလဲလဲမမြင်ရဘူး။အေးလေမုန်တိုင်းနဲ့ပါလာတဲ့အမှုန်တွေပါတယ်ပါလေအသားတောင်မြင်ရတယ်။လေမုန်တိုင်းနဲ့ပါလာတဲ့အမိုက်တွေအမှုန်တွေမြူတွေနဲ့အဲ့ဒါမဲမဲညူညူကြီးတွေမြင်ရတယ်ဆိုတာကဒါအဲ့ဒီလေတဲ့ပါလေအမိုက်မှုန်ကြီးနေရတယ်လင်းမြင်ရတာမဟုတ်ဘူးလေးတော့မမြင်နိုင်ဘူးတခါရေပါလေမြင်လာရေကြီးတော့ပါအဲရေတွေပါလေမြင်လာရေကြီးတဲ့ခါကာလကြတော့ဆိုရေတွေဟာဟိုအတိုက်ချတာလည်းတိုက်ချတာရှိပါတယ်ဒါလည်းဒီကြောင်းဒီကြောင်းနေဒီကြောင်းလာနေမှာအဲရေကြတော့တဲ့ခါကာလတော့ကြည့်လို့ရှိရင်ရေသွားတဲ့လမ်းကြောင်းကိုတွေ့ရရေတော့မမြင်ရတာဘူးအဲရေတက်နေတော့သွားကြည့်ရင်တော့ရေမြင်ရမှာလေဒါကတော့သုံးမယ်ရေကြသွားမှသွားကြည့်လို့ရှိရင်ရေတော့မတွေ့ရဘူးဒါပေမဲ့လို့ဒီကြီးတုံးကတက်ထားလို့ရေစားထားတဲ့အပိုင်းနဲ့ဒီမြုပ်တွေပါလေထိထားတဲ့အပိုင်းနဲ့အဲ့ဒါတွေကိုတွေ့ရတယ်။ဒါရေလားညောင်းတွေ့တာတဲ့ကရေတွေ့တာမဟုတ်ဘူးတဲ့။တကယ်ရဲ့မိတွေပါလေလောင်သွားပြန်လို့ရှိရင်လည်းဒီလိုပဲလောင်လုံးသွားကြည့်ရင်တော့မိတော့တွေ့မယ်တို့။ဒါမှမဟုတ်မိလောင်ပြီးတဲ့ခါကလာကြမှာသွားကြည့်လို့ရှိရင်ဘာတွေ့ရလဲဆိုတော့မိလောင်ထားတဲ့မိလောင်စားတွေပါလေတွေ့ရတယ်။မိသွားတဲ့လမ်းကိုတွေ့ရတယ်။မိတော့မတွေ့ရဘူး။အဲ့ဒါလိုပဲတဲ့။အခုသံပြူတယ်ဟုတ်လား။သွားကျူးတယ်အရေတွန့်ကုန်တယ်အသားအရေတွေတမျိုးတမျိုးဖြစ်သွားတယ်ဆိုတာကဇရာရဲ့လမ်းကြောင်းနေတဲ့ဥမင်းရဲ့သဘောတရားနှိမ့်တက်လို့ရုပ်ကြီးတမျိုးတမျိုးပြောင်းလဲသွားတာဒါကတော့ဇရာမဟုတ်ဘူးလေကဇာနဲ့ဖြူတာကဇရာဥမင်းရဲ့သဘောလားဆိုမဟုတ်ဘူးလေဥမင်းရဲ့သွားရဖြစ်တဲ့လမ်းကြောင်းပဲဥမင်းကနှိမ့်တက်သွားတယ်သူဓာတ်ကျက်တယ်တဲ့ကသူဓာတ်ကျက်တယ်ကြောင့်ဇာနဲ့ဖြူကိုသွားရည်ကျိုးအရေးတွန့်မျက်စိတွေကလည်းမှုန်ကုန်အဲခွန်အားကလည်းညော့ကုန်တုံတုံကြီးတွေဖြစ်ကြီးကြီးနဲ့နဲ့တွေဖြစ်အဲ့ဒါတွေကသူကတော့ဥမင်းချင်းမဟုတ်ဘူးလေဥမင်းချင်းနှိမ့်ဆက်သွားလို့ဥမင်းချင်းဤဒဏ်ရဒဏ်ချက်တွေကြားနေတာတဲ့ကလေးခွန်ကလေးတိုက်တော့ကိုရင်ဒီလမ်းကြောင်းကြီးတစ်ပင်တွေပါလေကျိုးကျေးဥအိမ်တွေပါလေကျိုးပြက်ပြီးတော့သူ့ကားဖြစ်နေအဲ့ဒါတွေတွေ့ရတယ်လို့ပဲတဲ့ဒီလိုပဲသရာဆိုတဲ့သဘောနှိမ့်ဆက်သွားတာကိုတွေ့ရတယ်သရာကတော့မတွေ့ရဘူးသရာဥမင်းချင်းသဘောမမြင်နိုင်ဘူးနဲ့တရားထုတ်တဲ့ခါကလာတော့ဖြင့်အခိုက်အတန့်ဖြစ်ပေါ်လာလိုက်ခိုက်အတန့်ဒီလိုက်ပြီးတော့ပြောက်သွားလိုက်အဲ့ဒီမှာလေပိုင်းဒီမှုလေးတွေဒါလည်းခဏပါပဲဘာမှကြောက်ဖြစ်ကုန်တဲ့ကြောက်နေတူတာကုံသွားတာအစနဲ့အဆုံးပဲသင်ကြားလာများပါပဲလေပိုင်းကတော့တော့ချာလို့တဲတွေ့တာမဟုတ်ဘူးအဲ့ဒီလေပိုင်းလေးဟာတရားထုတ်တဲ့ပုဂ္ဂိုလ်တွေကဖြင့်အတော်တန်တွေ့နိုင်ပါတယ်
အဲ့ဒါကြောင့်အဲ့ဒီဇာသဘောတရားကပဂိမျက်စိဖြင့်မမြင်နိုင်ပါဘူးတဲ့ဇာအထုလို့ရှိရင်ဝိပဿနာဉာဏ်နဲ့ဆိုရင်တော့တွေ့နိုင်ပါတယ်ပဂိမျက်စိနဲ့မြင်ရတာတွေကတော့ဘောအခုကိုမင်းတဲ့ပုဂ္ဂိုလ်တွေမှကြည့်လိုက်သတင်းထူတာကိုမြင်ရမယ်အဲ့ဒါဇာအိနှိမ့်သက်တာလို့တဲ့ဇာအိတန်ကျက်ပဲတဲ့ကိုမင်းမှုနှိမ့်သက်တာလို့တန်ရတန်ကျက်ပဲသွားကျူးနေတာကိုမြင်ရမယ်တန်ရတန်ကျက်ပဲအရေးတွေတွန့်နေတာမြင်ရမယ်တန်ရတန်ကျက်ပဲခါကြိုက်နေတာမြင်ရမယ်တန်ရတန်ကျက်ပဲမျက်စိမုံနေတာတွေ့ရမယ်နားထိုင်နေတာတွေ့ရမယ်အဲဇာယီအိုမဲမှုရဲ့တန်ရတန်ကျက်ဒီတဲ့သရာနှိမ့်သက်တာလို့အဲ့ဒီဇာဟာယုံနာခန္ဓာတွေရဲ့ညှင့်ရော်တဲ့သဘောပဲတဲ့ယုံနာခန္ဓာတွေရဲ့ညှင့်ရော်တဲ့သဘောဆိုတော့သူလည်းပဲသင်ရဲ့ပင်မတဲ့သဘောတော့မဟုတ်ဘူးသူကတော့သူ့တက်တဲ့နဲ့ဆိုရင်သင်ရဲ့သဘောမရှိဘူးတဲ့သူကဒုက္ခဝေဒနာမဟုတ်ပါဘူးတဲ့ဒါပေမဲ့တော့ဆင်းရဲခြင်းရဲ့အကြောင်းတရားတွေဖြစ်ပါတယ်တဲ့။အိုမင်းရဲ့အကြောင်းပြုပြီးတကလားဆင်းရဲတွေဖြစ်ရတယ်။အင်္ဂါနာပိဋိလိကာဝအိန္ဒိယနာဝိကာရတော်အင်္ဂါနာကိုလည်းအင်္ဂါတော်ပိဋိလိပါဝရော့ရဲခြင်းကြောင့်လည်းပါမယ်။အကျွဲကြီးရင်လာတော့သရနှိမ့်သက်လာတဲ့ပုဂ္ဂိုလ်တွေမှာကိုလည်းအင်္ဂါတွေကကြီးကလည်းမဟုတ်ဘူးတဲ့။တောင်းတော့တင်းတန်းတန်းဆွမ်းဆွမ်းနေမဟုတ်တော့ဘူးတဲ့သူကတမျိုးတမျိုးကြောင်းလဲပြီးတကလားအင်းအားရနေကုန်နဲ့ရောရဲရဲတွေဖြစ်ကုန်နဲ့ကိုယ့်ကိုယ်ကိုယ်တော်မှကြွမသိနိုင်တော့ဘူးဟာကိုကိုယ့်ကိုယ်တော်မှလည်းထူဖို့ထဝရရည်မလုံနိုင်ဘူးဘာမှမလုံနိုင်တော့ငငယ်တုန်းကအမှန်တန်ငယ်သုံးခဲ့တာတွေပေါ့တဲ့ဥစ္စာတွေကငငယ်ရွယ်တုန်းကဆိုရင်တော့ငါပဲဆိုပြီးမာမနာနေတဲ့ခါလေးအနာတက်ကြွခဲ့တဲ့ကိုယ်ရင်ငါတွေလက်တွေခြေတွေဒါတွေနဲ့တခါလေးငါတန်တယ်ငါမာတယ်ငါမလုံနိုင်တဲ့ငါအားရှိတယ်ဆိုပြီးတော့ခါလေးတော်တော်ကြွားကြဝဝနဲ့ဂုံယူခဲ့တဲ့ကိုယ်ငါလေတဲ့ရွက်ကြီးရင်တဲ့ခါကလာကြတာဒုက္ခတွေကဘာမှမဆုံးမတန်တော့အင်္ဂါနာပိဋိလိပအိန္ဒိယနာဝိကာရတော့အိန္ဒိယနာမျက်စိသာတော့အိန္ဒေတော့ဝိကာရတော့ဖောက်ပြန်ပစ္စည်းချင်းကြောင့်လားမျက်စိကလည်းမှုံနေနားကလည်းထိုင်းနေစသည်ဖြင့်တကယ်မျက်စိနားနှာခေါင်းလျှာကိုအကုန်လုံးပဲချွေရင်းကုန်တယ်ထူအားဖြင့်တော့မျက်စိနဲ့နားကချွေရင်းတတ်နှာခေါင်းတော့ကတော့တော့မထင်ရှားဘူးကွာဒါလည်းငငယ်တုန်းကတော့မဟုတ်ဘူးလျာလည်းပဲတော့မထင်ရှားဘူးဒါလည်းငငယ်တုန်းကတော့မဟုတ်ဘူးသားလို့ရှိရင်ရတာသိမ့်မကောင်းဘူးကြီးလိုက်သိကြီးတဲ့ပုဂ္ဂိုလ်တွေကြောက်ရံကြရတာပေါ့လေတဲမကြီးတဲ့ပုဂ္ဂိုလ်တွေတော့ကောင်းနေတာပါပဲသိကြီးလာတဲ့ပုဂ္ဂိုလ်တွေကတို့မှဟိုကသားလို့လည်းတဲမကောင်းတရားသားလို့လည်းတဲမကောင်းဘူးတော်တော်လေးကြီးလာရင်ငငယ်ရတယ်နာမလို့ငငယ်တုန်းကကောင်းနေတာကြီးတော်ကြီးတဲ့ခါကျစကြီးတဲမကောင်းတာဘူးငငယ်တုန်းကတော့ကောင်းနေတယ်ဥစားတယ်ဒီစားကြတွေကတော့ပြည့်သွားမယ်မဟုတ်ပါဘူး။ကိုကပြည့်လာတယ်နဲ့တူပါရဲ့။ငွေကနကောင်းတယ်လို့မှတ်ထားတယ်မဟုတ်နဲ့။စကြည့်။ဘုညာကစကြည့်တာကိုဘုရုံးကတော့မကောင်းဘူး။နည်းနည်းတော့ပြည့်သွားတယ်နဲ့တူတယ်ဖြစ်သွား။ကြာတာပြည့်သွားပြီ။ကိုမှလည်းဒီလိုပဲကိုအတွေးထီတွေကလည်းကိုရုပ်တွေကလည်းငွေတုံးကတော့မဟုတ်ဘူး။အိန္ဒိယနာဝိကာရတော့အိန္ဒေတွေကချွေရင်းသွားတယ်တချို့မှမျက်စိကအများကြီးချွေရင်းတချို့မှနားကအများကြီးချွေရင်းအဲ့ဒီတော့အင်းတွေချွေရင်းပြီးတကလားသွားလို့တဲ့ဒါကြောင့်လည်းဒုက္ခတွေကြောက်ရပါတယ်ကိုအင်းအားတွေကိုအင်းအားတွေကလည်းပြက်ပြီးတော့သွားတယ်မလတ်တဥပက္ခာတာတော့အဲကိုခွန်အားပလာတွေကလည်းပြက်ပြီးတော့သွားအစတုန်းကဆိုရင်အမနာပမံဆန်းဆန်းတယ်အဲဒီကိုအင်းအားပလာတွေကလည်းပြက်သွားတယ်ဒါကြောင့်ငငယ်ရယ်တဲ့တုန်းကတချို့အမနာလှပါတင့်နေနေတယ်ဆိုတော့အချိုးအစတွေကလည်းကြီးတဲ့ခါကျမှကြီးတယ်ငငယ်ရယ်တော့အမှန်အာဂုမလာကောင်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေအားလည်းမရှိဘူးအခုလောကမှာငငယ်ရယ်မှာအလှပရွေးချယ်တဲ့ပုဂ္ဂိုလ်တွေဟုတ်လားဒါတွေပထမဆုံးရတဲ့ပုဂ္ဂိုလ်တွေရှိတယ်အဲပထမဆုံးရတဲ့ပုဂ္ဂိုလ်တွေလွန်ခဲ့တဲ့အနှစ်50 50 60လောက် 90 လောက်စီကနေပြီးအလှဆုံးရွေးပွဲသူ့ရတဲ့ပုဂ္ဂိုလ်တွေဘွဲရတဲ့ပုဂ္ဂိုလ်တွေလည်းအခုအသက် 90 80ရွယ်ရောက်လို့ရှိရင်အဲ့ဒါတွေလှပတာတွေမရှိတော့ဘူးကုန်းသွားပြီကွာအဲလွန်ခဲ့တဲ့ငွေက90 80အနှစ်လောက်ကနေပြီးတော့ငွေက60 90လောက်ကနေပြီးတော့အာရင်ဗလာခွန်အားလာတိုင်ပွဲမှာတခါလေပထမရတဲ့ပုဂ္ဂိုလ်ကြီးဟောခုနေသွားကြည့်ခွန်လားအသက် 90 80ရှိတဲ့ပုဂ္ဂိုလ်ကြီးသွားကြည့်ဘာမှအာရင်မရှိတော့ဘူးဘာမှမစွမ်းဆောင်နိုင်တော့အခုနေခါကာလမှာဒီလိုပဲရုပ်ရည်အသင်းငါနဲ့စပြီးတော့အလှပါဆုံးတင်းနေဆုံးနေရွေးထားတဲ့ပုဂ္ဂိုလ်တွေခွန်အားလာအကောင်းဆုံးရွေးထားတဲ့ပုဂ္ဂိုလ်တွေနောက်ငွေ50 60လောက်ကြာရင်ဒီလိုဖြစ်မှာလဲဘာမှသူကမစွမ်းမတန်တော့အဲဒီလိုကိုရင်ငါတွေကလည်းချွေရင်းအိန္ဒြေမျက်စိအစကြည့်စီကလည်းဖောက်ပြန်ခွန်အားကလေးတွေကလည်းရုပ်ရော့အားနေပြီးတကလားသွား
ဲလိုဖောက်ပြန်သွားခြင်းကြောင့်တဲ့အသက်ရွယ်ကြီးလို့ရှိရင်ငငယ်ကတော့မဟုတ်လို့တဲ့ပြန်စဉ်းစားလဲစဉ်းစားလဲသိမချမ်းလို့လားဆင်းရရဲ့ဒါကတော့ကိုယ်တိုင်တွေးမှပဲပြီးမှာဟုတ်လားမတွေးတဲ့ပုဂ္ဂိုလ်တွေကတိတ်မသိဘူးဒီနေ့တုန်းကဆရာမကြီးတယောက်အင်္ဂလန်ကပြန်လာတယ်သူပြောတယ်သူပြောတာလည်းမှတ်ထားတယ်သူကသာကောင်းကောင်းပဲလို့အဲဆရာမကြီးတယောက်ကအင်္ဂလန်မှာသူတစ်နှစ်လောက်သူကပညာလေးလာပြီးသိဘူးပြီးပြန်လာသူကနေရတော့အဖွားကြီးတယောက်နဲ့တွေ့နေရတယ်ဆိုတာဟုတ်လားဝါကြီးတောင်နဲ့တူနေရ။ဝါကြီးတောင်96နဲ့ဒီနဲ့တူနေရတဲ့ဝါကြီး။ပုံမှာတော့သာသမီမိမိတွေပါလေသူလားလူကြီးတွေနဲ့အတူတူနေကြတာမဟုတ်ပဲဟာဟောကွာလေးကိုနေရတာကွာကြီးတဲ့ဝါကြီးသူကသူချက်ပြုတ်တာသူကသူနေရ။အဲဒီမှာသူတူနေရတယ်ဆိုရင်အဲ့ဒီအိမ်မှာအတူနေရတာပဲဝါကြီးကပြတော့မှဘုရားဘာသာတရားမျိုးတွေကမဟုတ်တော့သဘာဝဓမ္မတရားတွေနဲ့စပြီးတော့သင်ရှင်စဉ်းစားမှုကသူတို့ဘာမှမရှိတဲ့ဟာဘူးသူကတော့ဘာမှမရှိဒီမှာဗုဒ္ဓဘာသာရေးသရောကိုယုတ်ပြာနန္တရားရေးနိစ္စဒုက္ခနာတရားရေးကိုကပဲတရားမထုနိုင်အောင်တော့သူများပြောတာပြုတာကြားတာနဲ့တော့တန်တော့ဆင်ကျင်တာပဲနှလုံးသွင်းတာပဲသရောသိခနိုင်ကြတယ်။အဲသရောဗုဒ္ဓဘာသာတရားမျိုးရဲ့ဒီလိုဆင်ကျင်လို့တရားတွေကဘာမှမရှိတော့အဲဒီလိုပုံမင်းမဆန်းဖြစ်နေတာနဲ့စပြီးတော့သူတို့မှာဒုက္ခတွေရောက်သူပြောတယ်။ဒုက္ခတွေရောက်ဒီလိုဒီသေးရွယ်ရောက်96နှစ်လောက်ရောက်အောင်ကလည်းစိတ်ကလည်းငယ်စိတ်ကလည်းမပြောက်သေးပဲဖြစ်နေတာဟိုတုန်းကလည်းဒါဒီရွယ်တုန်းကလည်းသူကစိတ်ကရှင်းနေတာတခါတည်းအောင်တို့ညီမနှစ်ယောက်ကြည့်တယ်လေ50အတူမှကြီးတယောက်နဲ့ဆိုတော့50နှစ်နဲ့တူပါတယ်။ညတခါကလာပြီးတော့ဆုံတဲ့ခါကလာကြညမွှချုပ်လို့ကျင်းပြင်းသူအမှန်လေးတွေနဲ့အလှပြင်းရတယ်ဆိုတာဘုရားလာရင်ရမယ်ဆိုတော့သမီးလေးတွေသူကောက်ရတယ်လို့အင်္ဂလိပ်ကသမီးလေးတွေကောက်ချက်တယ်တညာလို့ခါတယ်ဒီအွယ်ကြီးလှနေဘယ်သူမှလာကြည့်မလဲသူကသမီးသမီးလေးတွေကောက်ဒါလေးတွေလုံပြတာတဲ့သူကြည့်ရတယ်တွေးရတယ်အဲ့ဒါလေငယ်သေးတယ်မကုန်ပဲကျင်းငယ်သေးတယ်မကုန်ခဲ့တာဘာဖြစ်တယ်လဲဆိုတော့ဒီနေ့ဒီနေ့ညကြီးကလည်းကြားရတယ်သိမစမ်းလာကြည့်ရတယ်ငယ်ငယ်တုန်းကလည်းသူကဟိုတုန်းကတော့ကိုရုပ်ရည်တွေကလည်းစသရာတွေကိုပြည့်စုံတော့ကိုရုပ်ရည်တွေအကြောင်းပြုပြီးတော့လည်းပဲကိုလိုရှိတယ်လည်းပြီးပေါ့လေသူများတွေလည်းအာရုံပြုတာလည်းရှိမှာပေါ့သူကအခုတော့ကိုဟာသူဘာမှလည်းပဲကိုကကိုလည်းပဲလူကြီးတိုင်းကမကြီးငယ်သူတို့ဘာတွေနဲ့ဆက်ဆံရေးတွေဘာတွေဆိုတာလည်းဒီရွယ်ကြီးကြီးတာတော့ဘယ်သူမှလည်းသူ့လာပြီးတော့ယူဆက်လည်းကြီးမယ်လို့ရှိမယ်လို့ကျောင်းရဆိုင်မှာလည်းဘာမှမရှိပါလေဒါလေးကြောက်တွေးဟန်တူပါလေသူကတွေးမယ်ဆိုလေတွေးပြရပဲဟုတ်တယ်သူစားဒါချေတုန်းကကိုနေကတုန်းကငငယ်တုန်းကဘယ်လိုနေခဲ့တယ်ဘယ်လိုပျော်ခဲ့တယ်ဘယ်လိုရှင်ခဲ့တယ်အဲ့ဒါတွေကအခုပြန်လို့တော့မဖြစ်ပဲဟာကိုမဖြစ်တော့အဲ့ဒါတွေနဲ့စပ်ပြီးတော့နေ့စဉ်နေ့စဉ်တခါလည်းမျက်ကြီးကလည်းကြားနေသူကဟိုသူဆရာပါကြီးကပြောတယ်အဲ့ဒါသူကပြောတယ်တဲ့အဲ့ဒီတကမာကြီးကပြောတယ်တဲ့နင်းတို့တဲ့ငငယ်ရွယ်ရွယ်လေးစီနေဘာလို့လဲနေပြင်းစင်နေတယ်တဲ့တို့တောင်မှဒီဒီပဲတောင်မှတို့တောင်မှဒီလိုတော်တော်ရည်ရည်ပြင်းစင်ပြီးတော့နေသားပဲဆိုသူအပြစ်တင်နေတယ်ပြစ်တင်တော့ဒီကပြန်ပြောတယ်တို့ကဘုရားဝါသာတရားနဲ့ဆိုတော့အိတ်ဆံမရှိပါဘူးလို့တို့ဒီလိုပဲနေနေတာပဲဘာမှဖြစ်ပါဘူးလို့သိချမ်းသာပြီးတာပဲအမေကြီးတို့အခုအဲ့ဒီလိုသိချမ်းသာအောင်မထားနိုင်လို့အခုတကယ်လည်းမျက်ရည်တွေနေကြနေရတာတို့ကပြစ်နေတာတို့ကဘာမှမဖြစ်ဘူးလို့သာပြောရရှိပြီတို့သာပြောရမယ်လို့တို့သိတော့သဘောမကျဘူးသဘောမပေါက်နိုင်ဘူးဆိုတဲ့ကိစ္စအဲ့ဒါအိုမဲမသွားဖြစ်လာရင်ငငယ်ရွယ်ကဟာဒီပြန်စင်းစားပြီးငငယ်ရွယ်ကလို့ကိုအလိုအတိုင်းကမပါတော့ကိုယုတ်ကကိုကိုကငငယ်ရွယ်ကလို့မပါအသုံးချလို့ပါမရတော့စိတ်အားမရလဲရှိပြီးစိတ်လုံးမသားမရရင်ညသောဖြစ်တတ်ပါတယ်တဲ့ဒါအိုမင်းကြီးရဲ့ဒုက္ခပဲလို့လားဟုတ်လားကိုသွားခြင်းနဲ့မသွားနိုင်ဘူးကိုသားခြင်းနဲ့မသားနိုင်ဘူးကိုလို့ခြင်းနဲ့မလုံးနိုင်ဘူးကိုလို့ရှိတဲ့တည်းမဆောင်ရွက်နိုင်ဘူးကိုကဆောင်ရွက်စီကမသူများကနေပြီးအားရပါရမရှိဘူးအဲ့ဒီညာသိမဝင်စားဘူးဘယ်သူမှစိုက်ဘူးဟုတ်လားအဲ့ဒါတွေကကြောက်စင်စားလိုက်ရင်အသက်ရွယ်ကြီးလေကြီးလေနေရာမရလေပဲဒါစိတ်ပြည့်စရာကောင်းနေလေပဲဒါရစင်ရည်ရှိရပါတယ်အဲ့အုံမင်းရင်ကြောက်ပြုပြီးတဲ့ဒုက္ခရှိရတာလေဒါလည်းမကားရင်ဘူးလေအသက်ရွယ်ကြီးလာတဲ့ပုံစံတွေကြတော့မိမိလက်အောက်ဖြစ်တဲ့ဒါတို့သမီးတို့အချွေရံတို့ငယ်ရွယ်တဲ့ပုံစံတို့အဲ့ဒီလိုပုံစံတွေကလည်းပဲမယိုးမသိမလင်းမဆဖြစ်လာတယ်